နေ့ယခုရမှာစာရီအန္တရာသိဝိကသိကျောင်းရာသတိယောဂာခသိပြဘာဒခသိတို့မှကင်းစင်၍မိမိတို့၏သီလသမာဓိပညာသိက္ခာသုံးချက်ကိုကောင်းစွာဖြည့်ကျင့်နိုင်ကြပြီလျင်ဘလိုရှိရာတောင့်တအပ်သောမဝူရာမနာရာမသိရာမမွဲရာမကွဲရာဖြစ်တဲ့နိဗ္ဗာန်သို့မရောက်ရောက်အောင်မရရအောင်ကြင်ကြံကြိုးကိုပွားများအားထုတ်လွယ်နိုင်ကြသည်ဖြစ်စေ
Bisa. Bisa. Bida. Bida. Wadida. Wadida. Wituga. Wituga. Datana. Datana. Malaganda. Malaganda. Wilipana. Wilipana. Darana. Darana. Mandana. Mandana. Wibudana. Hana. Wiramani. Deka. Badana. Mariyami. Yeah.
Yarona
Biasa nai soma tani aci. Bimi go bimi kong zwa. Samsha yang lo dan lo tan lo le pokok nai. Menurut lo tu di si lain na cendong ade. Soma dia go kalau jana puzo gue ya demi lo dalam dalam tu miro nai puzo jaya aw. Namo tata bhagavato arahato namma tambo tata dhava bhapata agaranam kutalata upa tambada tasita pariyodabanam idam buddhana tadanam khandi paramang kapodhiteka Nibbanam paramam varandi bodham Nahi babadido parupagadi Nathamano hoti param vihithyando Anupavado anupagado Padimokhi satamaro Madhiyutasa badatame Pante satayanatanam Adi sede sa ayoga Idam buddhana tadanam Dava papada Alozongo akugogo Yam akaranam Achimba kyuchin jindhi lagao Kutalata kugogo Ya upa tamada acem jisong si jindi lagao Yang ta sita pariyodapanam acem bibi siko syusin si jindi lagao Aci si i ikan i asomba bongdoti Bodhanam kwendo mukti ya gongo Shindo bodhanya swabaya shindo i Tadhanam jizwado aso amadodhi Titekha tikhanjin huso ato Khanti khanti tikhanjin khanti di Paramam yato kapo achindi Nibbanam kileta matye ejin nibbango Paramam yai huye Bodham yaswabaya shindodhi Parandi paro bhujyadohi Parupa gandhi Turva chanko tapchali shido dhudi Papasito yaham yidi Vam yado chingo chindo ungo dhudi Nahi bhakti sinjim bhaji Paranturva go vihithyanto Kosik bhima aung Nyimban nisali shido dhudi Tamando buddha i gadita tawaka yidi Vang singalo nye e chanda dhudi Na hoti bhakshe Anupa waro Maso swen make ye jindi lagao Anupa gado Manyinze manise chindi lagao Vati mokhi Ajimu Chita Gaya Vajimano Dholi Gha Tila Rodhai Tavaro Sa Kamswa Samsi Jindhi Lagao Pada Dhamme Sambhose Ni Matye Nyuta Sa Adaisi Goti Di Iyap Chindhi Lagao Pantin Sa Tayanatanam Sinyaya Chita Niya Chau Nai De Jindhi Lagao Adi Sikhi Sikhu Asu Yajendi Huda Adi Sikha Dekhavarane Ayoga Sa Lomla Yujendi Lagao Adi Sikhi Idani Asoma Bhandogo Bodhanam Vendamu Iyagunga Shinda Bodhanya Svabhaya Shindai Vaya Shindai Dodi Tadhanam Kong Swamadvi Khochya Summa Dhamu Geja Vabhi Gondadi
penyidik biar nanti ada di rumah miskinnya belum bong lu nih pak aku kuyuk nih dia bikin di tenda di rumah miskin ada doa anu sehi chana jen kuyi jama jen bong nih di soja ini magamuk aku do duzara kayaknya wiswa syamsya naja ajib kamu kudu tuzrai kiyanya bu ya kudu maya tabu maya juni de owa dugulima besai kowe neba mieni bengau jinja yogo kwanya ajok na jawazi hiluk siwa meja kuta pereba no ke uzenu ano uzenu dolo ono ไอ้ตัว
တွက်ကိုဘိုးရံဆိုကိုကိုးစားတယ်ကိုတွက်နိဒန်းနေစီကန်းနေအသိပညာတတ်ပညာတွေပေးမှာဖရာနော်အခုမြတ်စွာဘုရားကိုခင်ဗျားတို့ကျွတ်လို့ကိုကိုွယ်ဦးလားကိုကိုွယ်ပါဘုရားဟောမြတ်စွာဘုရားကိုကိုကိုွယ်တဲ့နေရာမှာမြတ်စွာဘုရားဒီတဘိုးရှင်ကြီးမို့လို့ဖန်ဆင်းရှင်ကြီးမို့လို့ကဲတင်ရှင်ကြီးမို့လို့အလဘန္ဒယုတ်လာတဲ့ပုဂ္ဂိုလ်မို့လို့ဒီလိုကိုကိုွယ်တာဟုတ်ပါဘူးသူကဒီနိလန်းနေလိုချင်လို့နော်အဲ့ဒီနိလန်းဒီဦးဇင်းတို့ဘဝရဲ့ဖြစ်ဆောက်ရတန်လျာခရီးအတွက်ရစ်ခါမိညာပြုရနိလန်းစီကနေလိုလမ်းညွှန်ထားတဲ့ပုဂ္ဂိုလ်မို့လို့ရက်စွာဘုရားညို့အတွက်ကိုးစားရဟုတ်ပြီနော်အဲ့တော့ဘုရားရင်မြတ်စွာဘုရားကောင်းစွာပေါ်ကြားထားတဲ့တရားတော်ရင်မြတ်စွာဘုရားတရားတော်တွေကိုလက်စိတ်ကမ်းဆောင်ကျင်းပေးလာတဲ့တန်ခါတော်တွေရင်ဘုရားတရားတန်ခါကြီးကိုခိုးကိုရကိုးစားရဟောဘာလဲဆိုတော့ကိုနေထိုင်စားတော့တယ်အစားတော့စားတယ်အစင်ရှိရှိစားကြတယ်အစ်တန်းနေနေဖြစ်ကျင်တယ်နော်အချိုးရှိရှိလုပ်ကျင်တယ်တန်ဖိုးရှိရှိနေကျင်တယ်ဆိုရင်ရသော်ဘုရားအဆုံးမလမ်းညွှန်မှုကိုဝိညာဉ်ပြုအောင်ပါယုံပြုအောင်နော်ဒီဥပဒေတွေကိုအာယုံပြုပြီးတော့မှရသော်ဘုရားပေးတဲ့စိတ္တဥပဒေတိုင်းကိုယ့်ဘဝကိုယုံညံ့သူဖြစ်အောင်မြင့်မြတ်သူဖြစ်အောင်တန်ဖိုးမဲ့သူဖြစ်မဖြစ်အောင်တန်ဖိုးရှိသူဖြစ်အောင်နော်ကိုယ့်ဘဝကိုတိုးတက်ချီးမွမ်းလာအောင်ဆိုရင်အစားစားရမစားရသော်ဘုရားပေးတဲ့ဥပဒေတဲ့မှာဖလားဖလားမီအောင်မစားရရှုပ်ရှုပ်မီအောင်မတော့ရဟင်သမီးလုံးတွေပြုတ်ပြုတ်ကြတော့အောင်မစားရအစားရှိတဲ့အစည်းကားတွေမရှိဘူးလားရှိပါရဲ့အဲ့ဒါမိညာပြုတ်တယ်အစားတော့လည်းအစင်တန်းရှိရှိနော်ဘိုက်ကိုပြင်းပြင်းအောင်မစားရအာဟာရဖြစ်အောင်စားရမယ်စားအစားနဲ့ပတ်သက်လို့မြတ်စွာဘုရားသင်ထားတာတပုံကြီးအဝတ်အစားအနေထိုင်အသွားအလာအပြောအဆိုအခုမပါဘူးလားပါပါရဲ့အဲ့ဒါလည်းမိညာပြုတ်နေရအဲ့ဒါအိုးခိုးကိုးစရာရှင်းလားရှင်းပါဗျာ껙껙ဆိုတာပုံအောင်စရာလဲလျောင်းစရာမိမိတို့စိတ်ကြီးညစ်ညစ်ွားလာပြီးစိတ်ကြီးနောက်ကြည့်လာပြီးစိတ်ကြီးပူပန်လာပြီးဆိုရင်ရသော်ဘုရားဆုံးမတဲ့ပြန်ပြီးတော့ကဲ့ညီပြီးတော့ဘုရားရှင်ကဒီလိုပြောတာလေငါဒီလိုနေရဒီပူလောင်ခြင်းကလွတ်အောင်ဘယ်လိုလုပ်ရမလဲဒီယုံညံ့ခြင်းကဘယ်လိုလုပ်အောင်လုပ်အောင်လဲဆိုတာဒါက껙ဆိုတာပေါ်အောင်လေလျောင်းစရာတဲ့အခက်ကြုံလာတယ်ကြုံလာတယ်မြတ်စွာဘုရားအဆုံးအမနဲ့ပြန်တိုက်ညီပြီးတော့ပုဂ္ဂိုလ်ကိုပြန်ပြီးတော့တိဆောက်သူတော်အဲ့ဒါကိုးွယ်ပုဂ္ဂလာအဲ့တော့ကိုးွယ်စရာတော့ကိုးယုံကြည်ကိုးစားစရာတို့အတွက်ယုံကြည်ရာဘာရှိလဲလို့ဆိုရင်မြတ်စွာဘုရားရဲ့အဆုံးအမကလွဲတို့အတွက်အကောင်းဆုံးပြည့်နေတဲ့နိလန်းဆိုတာရှိပါဘူးဆရာအဲ့တော့အဲ့ဒီတွေ့ကိုးစားတယ်မိခိုးတယ်ဟုတ်ပြီနော်အဲ့ဒါကိုးကွယ်စရာယတနာမနပါလားဟုတ်ပါပါအဲ့ဒီအမှာပြန်ပြီးတော့အာထာစရာအာထာစရာဆိုတော့ဘဝမှာတော်တော်တွေ့ကြုံနေရတဲ့လောကဓာတ်ကြီးနော်ဘဝအခက်ခဲတွေဘဝပြဿနာတွေရှိဘူးလားရှိပါဘူးအဲ့ဒါတွေဘာမှဖြေရှင်းမလဲဘုရားနဲ့ဘုရားကဖြေရှင်းမှာရှိပါဘူးကျင့်ပြိကတော်ပုံမှန်လာပြင်ရှင်းပါရှင်းပါဘုရားဇာတာတော်ရဲ့လာရှင်းပြပါရှင်းပါဘုရားအဲ့ဒီလိုကိုယ်ရရှင်းရတယ်ဘုရားဘုရားရှင်းတော့ဘာအားဖို့ပြီးရှင်းတယ်တရားအဲတရားဗာလဲတရားတရားဆိုတော့မြတ်စွာဘုရားပေးထားတဲ့နော်လောကသစ္စာအမှန်တရားတွေရှင်းပါရှင်းပါအဲ့ဒီတရားတော်တွေကငါတို့အတွက်အားကိုးရတယ်မှန်ပါဘယ်လိုအားကိုးရတရားဘယ်နှပါးရှိလို့ဆိုရင်ပုံမှန်သီလတရားဓမ္မတရားဉာဏ်သီလဆိုတာစီကံတမာတိဆိုတာကအဲ့ဒီစီကံကိုထာဝရတည်ကြည်ဖြောင်းပတ်ဖို့အတွက်ပညာဆိုတာကအဲ့ဒီသီလနဲ့တမာတိကိုပြည့်စုံအောင်ချစ်ကျင်နိုင်တဲ့နိလန်းအဲ့တော့စီကံနဲ့နိလန်းပါလေစီကံနဲ့နိလန်းပါဗျာစီကံနိလန်းမရှိရင်ဘယ်ဘဝပေါ့ဘူးဒီဘဝကိုအောင်မြင်ပါအာမေနပါဗျာတန်တရာခရီးတော်အာမေနပါဗျာဒီတိုင်းပဲစတိုးကြည့်လိုက်
ဒါလောကနေရာမှာစီကံမရှိတဲ့တန်းကြီးအောင်မြင်မလားပြည့်စုံပါပါပြည့်စုံပါပါဒီလမ်းမသိတဲ့တန်းကြီးပြည့်စုံပါပါဒီနေ့မှာဒီဘာလို့ဖြစ်နေလဲဖြစ်ရတာနော်မှန်ပါဗျာကမ္ဘာနိုင်ငံအသီးသီးကသူတို့တန်းကြီးသူတို့ဘယ်လိုတိုးတက်အောင်တည်ဆောက်ရမလဲဆိုတော့နီးလမ်းတည်ကြတယ်စီကံရှိကြတယ်နိုင်ငံသားတိုင်းကနိုင်ငံအကျိုးပြုစီကံကိုတန်ဖိုးထားလေးစားအဲ့ဒါသူတို့အတွက်အားကိုးရအားကိုးရတယ်သူတို့အဲ့ဒီစီကံကြီးအဲ့ဒီဥပဒေသားပြသူတို့နိုင်ငံသားတိုင်းအတွက်အားကိုးရတယ်တမနာကြီးကလည်းဒီစီကံကိုပဲအားကိုးတယ်ဟိုအောက်ကသူများအခန်းစီကျုံလုံးနေရတဲ့လူကလည်းဒီစိကံတွေကအခုပုံမှန်ပါရှင်ကြီးကလည်းဒီစိကံပဲအလုပ်တွေကလည်းဒီစိကံပဲဆိုတော့စိကံကိုတသားနဲ့တူထားတဲ့အတွက်တို့တွေအားလုံးကြီးပွားကြတယ်တိုးတက်ကြတယ်အောင်မြင်ကြတယ်မှန်ပါဗျာသူခင်ဗျားတို့တန်းပြီးမှအဲ့ဒီစိကံမျိုးရှိဘူးရီလန်းမျိုးရှိမှန်ပါအဲ့တော့တန်းပြီးကြိုခဏကကိုဘွားကိုပြန်ကြည့်ရအောင်တူချင်းစီရဲ့ဘဝတွေအောင်မြင်လို့ရက်ကွက်တွေမအောင်မြင်ဘူးညှို့နေတယ်မအောင်မြင်နိုင်ငံမအောင်မြင်ဟုတ်ကဲ့လားဟုတ်ပါပါဗျာအဲ့တော့အောက်ချက်ဆုံးကတော့ပြောရတယ်တအူးချင်းစီရဲ့ဘဝမအောင်မြင်တော့တမိသားစုချင်းရဲ့ဘဝတွေလည်းမအောင်မြင်ပါဘူးဗျာနေချမ်းလို့ဝရတယ်မရပါဘူးဗျာနေတဲ့ပူလောင်မှုတွေဆင်းရဲမှုတွေပြန်ပန်းသွန်းတဲ့မှုတွေနဲ့အလုံးရုပ်ကံတွေနဲ့နေချမ်းပါဗျာအဲ့ဒါအားကိုးရအမှန်မရှိတော့မမပါဒီဒါလေးကိုထိုးလဲလဲကိုကတတိပေးချင်နော်မမအဲ့တော့တို့တွေညီညွတ်အောင်လုပ်လို့မရဘူးမရပါဘူးဘယ်လိုညီအောင်လုပ်တို့တဲ့အောင်ဒီဘောလို့လို့မရဘူးဟုတ်ပါဘူးဘယ်လိုလုပ်ဒီကဲရှိမှပြောခဲ့ပြီးသားလीပြောပြီးတော့ပြန်ဖြေခိုင်းတာဟုတ်ပါဘူးညီညွတ်အောင်အဲ့ဒီမှာမိသားစုကျစုညီညီရဲ့ရဲ့နေချင်းအင်္ဂါဦးစီးဖြစ်တဲ့အဖေအင်္ဂါဒိန်းဖြစ်တဲ့အမေနောက်လိုက်ဖြစ်တဲ့သားသမီးအားလုံးစည်းကမ်းရှိရအဲ့ဒီစီကံကိုအာလုံးတည်နေတဲ့နေလမ်းနဲ့ကွာအဖေကဗာစီကံမှပြောမထားဘဲနဲ့ငါဒါမကြိုက်ဘူးဆိုထားရက်ကိုတော့ဆက်မပြေဒီလိုမလုပ်နဲ့လို့ကြိုပြီးစီကံလုပ်တာဒီလိုမလုပ်ဖြစ်အောင်ဒီနေလမ်းနဲ့ကွာဟုတ်ကဲ့လားအဲ့လိုမသွားသေးလို့ရှိရင်ဒီမိသားစုအောင်မြင်ကြရအောင်အဖေကအေးပဲဆိုပြီးတော့တို့ချင်တဲ့ဥပဒေတွေထုတ်ပြီးသူရေးပြီးကျန်တာလည်းထားယူလို့ရမှာမင်းတို့ရဲ့အားနဲ့ကြက်တာပါမြမနာနာကြီးဘုရားပါတော်ကိုပို့တယ်ဒါပေမဲ့အောင်မြင်နေတဲ့မိသားစုနဲ့ကြာဆုံးနေတဲ့မိသားစုရဲ့မိသားစုအများကြီးပါဟာဘုရားကလည်းမင်းတို့ချင်းပူပူလောင်လောင်နော်သူ့စိတ်တန်းကြီးမကြသူ့စိတ်တန်းကြီးကိုမယုံကြည်ကိုမယုံကြည်နော်သူ့မလေးစားကိုမလေးစားတဲ့ဒီလိုဝေယုံလုံးကဘရုဒုက္ခဖြစ်နေတဲ့မိသားစုတွေဘယုံဒုက္ခဖြစ်နေတဲ့ကြောင်းတွေဘယုံဒုက္ခဖြစ်နေတဲ့လုပ်ငန်းတွေဘယုံဒုက္ခဖြစ်နေတဲ့ကုမ္ပဏီတွေဒါလည်းလုပ်ရတယ်ကျေလားကျေပါတယ်သဘောပေါက်လားဟုတ်ပါရဲ့အဲ့လိုမျိုးလို့လဲဆိုတော့ခင်ဗျားတို့စီကံလည်းမရှိနိဗ္ဗာန်လည်းမရှိပြန်ပြောစီကံလည်းမရှိနိဗ္ဗာန်လည်းမရှိဘယ်လိုချင်းဒီမအောင်လို့ဆိုပြီးတော့ဒီကြားမအောင်တော့တပိသားလူမအောင်ရင်တမျိုးနယ်မအောင်ရင်တမျိုးနယ်မအောင်ရင်တိုင်းကလည်းမအောင်တဘုခါမယ်တရားတဘုခါကောင်းမှာမသိတော့ဘူးအဲ့ဒီဘဝအောင်မြင်ရင်နီးလန်းတယ်ဦးဇေနတော်ကောင်းမှာရှိမရှိရှိပါရှိနေတယ်เนาะအခုကိုယ်ကိုရအဖြစ်ခင်ဗျားတို့ကိုယ်ပွင့်နေကြတာတော့ဘာလဲဗုဒ္ဓန္တရဏကိစ္ဆာမိဓမ္မန္တရဏကိစ္ဆာမိသာနာန္တရဏကိစ္ဆာမိဗုဒ္ဓံပူဇေမိဓမ္မံပူဇေမိသာနာံပူဇေမိဘလောက်လားဘုရားဘုရားဘောဝင်ရွှေစည်ကြီးလိုဟဲ့လို့ခင်ဗျားတို့ပတ်သားတယ်နော်ဘုရားဆောက်တော့ဗိမာန်ကြီးကိုချီးကြီးပဲဟုတ်ကဲ့လားအောင်မြောင်တော့လို့လာတာဒါတည်းရမှာပြောမှုတယ်ဦးဇင်းတို့ဘုံမျိုးကနေ့စီရဝင်လို့တော့ဆိုတော့ဆောက်အောင်ကိုသူတို့ဆောက်ကြလို့ညွနဲ့ပိုင်းဆောက်တယ်အဲ့ဒါဦးဇင်းကထားပြီးအဲ့ညွနဲ့အဲ့ဒီအဆောက်ကိုသူကထိမ့်သိမ်းပါလေ
ဘယ်နေရာတွေမှာတုံးချတာလဲဘယ်ပုံပဲလေးတုံးချတာလဲဥပဒေဥပဒေထုတ်ပါဆိုတော့ညွန့်တယ်လူကြီးရဲ့ကျုပ်ကိုငေါ်တူပြီးထပြောအာဒီပစ်ကြီးပါလေဘယံတော်ကဒီမှာလုံးလို့မရတော့ဘူးလေလုံးရှင်ရဲ့လုံးပိုက်ကိုမရှိဘူးလေအဲ့ဒါဘုသူမလည်းဒီဟာနဲ့ပတ်သက်ပြီးလက်စားနေမှာမဟုတ်ဘူးလေသူ့လက်လက်စားမယ်လို့ပြောကြအောင်ပြောပါဘူးကြည့်ကြောပြောလို့ကြည့်ဟောစိတ်ကြံပမာဏနဲ့လူကပမာဏနဲ့တက်ခံထွက်လာတာလေငါပြောတာကလုပ်ငန်းတစ်ခုလုပ်တော့မယ်ဆိုရင်အရင်ဆုံးဥပဒေသားခံရရုံလို့ရှိရမယ်စီကံလိလံဥပဒေအချက်မှတ်ပါအဲ့ဒီအမှတော့အဲ့တော့တရားကြီးလို့ကျုပ်ကပြုံးပြုံးနေပဲပြန်ပြောကျုပ်အတွေ့အကြုံကပြောတာပါလို့ကျုပ်မြန်မာနိုင်ငံမှာနော်ညွန့်နယ်အသီးသီးမှာသာသနာ့ဘိမှန်ကြီးတွေလိုအပ်တယ်ဆိုလို့ဆရာတော်ကြီးတွေမိန့်ချတာလေသာသနာ့ဘိမှန်ဖြစ်မြောက်ရေးတွေတော်တော်များများကူညီခဲ့ဘူးတယ်ဘိမှန်ကြီးဖြစ်သွားတဲ့အခါကျတော့အဲ့ဒီသက်ဆိုင်ရာလူကြီးတွေအလဲအလဲရတော့တန်ခါစာဝဲတွေဖြေတော့မယ်ဆိုတော့လည်းသုံးမရတရားဝင်လို့တော့မဆိုတော့လည်းလုံးဝမပြီးနော်ဘုံဘုံကြီးမဟုတ်ရဒီဘုံကြီးမဟုတ်ရဘုံတော်မတည့်ရဒီဘုံတော်မတည့်ရသူ့ဘိတ်မှာတရားဝင်လို့ဖြစ်ဘူးနော်အဲ့ဒါသာသနာရေးမှာဆောင်းလောင်းသိလို့ပါမယ်ဆိုတော့လည်းနေရာချမှတ်ပါဘူးအဲ့ဒါသူ့ဘာသုံးလို့ဆိုတော့မင်္ဂလာဆောင်နဲ့နော်အလူလောက်ဝတ်စားရမယ်လို့သုံးပြီးတော့ကျန်တဲ့သာသနာလုပ်ငန်းဘာမှသုံးလို့မရှိတော့အဲ့ဒီဘိတ်မှာလကားဖြစ်နေတယ်ဒါကြီးတခုခုလုပ်မယ်ဆိုရင်စီကံအရေးကြီးလို့ပြောတာပါလို့ဘယ်သူတွေပါတော့ခင်ဗျားလည်းဒီမှာသာဝရအုပ်ချုပ်ရေးမဖြစ်နိုင်ပါဘူးကျုပ်ကလည်းအကျိုးဆောင်တက်တက်ပဲလို့ဘယ်ဟာဘုမကျုပ်လက်ကင်တစ်ခါကျုပ်ကိုလူထားတဲ့ကြောင်းတော်ကျုပ်ပိုင်ကားဘူးကျုပ်လိုပုဂ္ဂိုလ်လာလို့ပြောနေတယ်ရှင်းပါရှင်းပါဘုရားအခုလည်းတော်တော်ကိုပြောနေတယ်ဆိုတာဓမ္မနိလန်းအရာနိလန်းသိရမယ်စီကံစီရမယ်နိလန်းရဲ့စီကံကိုဆက်လက်တကြချမှတ်ထားခြင်းမရှိအဲ့ဒီစီကံကိုတန်ဖိုးထားခြင်းမရှိအခုအာနာစေစနစ်ဆိုတာဒါပဲနိလန်းမသိစီကံမရှိဘယံကနော်အာနာစေတဦးရဲ့ဇဂါအတိုင်းချစ်ချင်လို့ဖြစ်လာတဲ့အတွက်ခုဘယံကအတိုင်းကြီးဖြစ်ခဲ့ပြီဘယံကမိသားစုတွေဖြစ်ခဲ့ပြီဘယံကဘဝတွေဖြစ်ခဲ့ပြီကျေလားကျေလားအဲ့ဒါကိုပတိပူတော်ဦးစင်းရအញ្ញံပြောနေတာဒီနေ့တော်ကောင်းလို့ခေါ်ပေးမယ်တရားကဘောပကမောက္ခနာတုတ်ဆိုပြီးတော့ဥပရိပန္နကပါဠိတော်ကြီးမှာလာတယ်ဒေဝတဟဝတ်သာမစာကြီးကြီးပြိတ္တကသုံးပုံမှာရှာကြည့်ဥပရိပန္နကပါဠိတော်မှာရှိအဲ့တော့မေဇိမနိကေထဲမှာပေါ့နော်ဥပရိပန္နကပါဠိတော်ဒေဝတဟဝတ်အဲ့ဒီဘောပကမောက္ခနာတုတ်ဆိုပြီးရှိစာရနော်အမေဒါတော့ဘိုးဘိုးဝေရလည်းရှိရတယ်ဘိုးဝေရဆိုတာမိမိအတွက်ပညာပြုစရာနော်ခိုးဘိုးစရာပုံအောင်လေးမြောင်းတယ်အခုမဲတော့စိတ်ညစ်တယ်နော်စိတ်တော့ကရောက်လာတယ်ဆိုတော့ဘုရားတော်လည်းဦးမယ်နော်ရေတာတော်လည်းဦးမယ်ဟမ်ဘိုးအောင်ကြလဲလျောင်းကြမရှိဘူးလားရှိပါရဲ့အဲ့ဒါဘုရားတရားတန်ခါကဘိုးအောင်ကြလဲလျောင်းကြခိုးဘိုးစရာအလုပ်တစ်ခုမလုပ်တာဘူးစကားပြောမယ်ကုသိုလ်ဖြစ်အောင်မလုပ်ပြောရမလဲနီးလိုက်နေရှိဘူးလားရှိပါတယ်အဲ့ဘယ်သူပေးထားလဲမြတ်စွာဘုရားပေးတာဘယ်သူပေးထားလဲမြတ်စွာဘုရားပေးတာဘုရားရှင်ရဲ့အဆုံးအမနဲ့ပြန်ပြီးကဲ့ကြီးရမြတ်စွာဘုရားကပြန်ပြီးတော့အားကိုးရတယ်ဆိုတာအဲ့တော့ခိုးကိုးစရာဟုတ်လားခိုးကိုးစရာအလုပ်တစ်ခုလုပ်တိုင်းလမ်းကြောင်းမှန်အောင်ကောင်းမွန်အောင်အချက်တန်းကျအောင်မြင့်မြတ်အောင်ဆိုရင်မြတ်စွာဘုရားအဆုံးအမနဲ့ပြန်ပြီးတော့ကဲ့ကြီးကဲ့ကြီးဒီဆောင်ဘုဘုကွန်စတရှင်ဘောကွန်စတရှင်ဘုဘုကိုတိဆောက်ဖို့လောဘကိုတိဆောက်ဖို့တဏှာကိုတိဆောက်ဖို့အဲ့ဒီလမ်းကိုမြတ်စွာဘုရားတရားဘုရားတရားတဏှာကမှာကိုယ်ဝယ်စီတာအာသာစီရဆိုတော့လောကရာတွေရင်ဆိုင်ဖို့တိုက်ခိုက်ဖို့ကြော်လွှားဖို့အောင်မြင်ဖို့အဲ့ဒီပဲသီလသမာဓိပညာတွေကိုယ်မှာလုံလောက်ဖြည့်ကျင်တာဖြည့်ကျင်ဖို့နိလန်းပေးတာကကိုယ်ဝယ်စရာအရာရဲ့တကယ်ရင်ဆိုင်တဲ့အဲ့မှာအာသာစီရသီလတရားသမာဓိပညာပညာတရားအဲ့ဒီသီလသမာဓိပညာတရားကိုယ်ခန္ဓာမှာအလိုလိုဒီဆောင်ရွာဒီဆောင်ရွာဒီဆောင်ရွာကဘိုးဝယ်စရာစီကနေဂျွာဒီပိုင်းနဲ့ပိုင်းတော့ဘောပါ့မလားအားသာစရာဆိုတော့ကိုယ့်ထဲအားသာလောက်တွေ့ကိုယ့်အတွက်အားသာလောက်တွေ့ဒီလားဓမ္မပညာဆိုတာအလိုလိုရောက်လာတာကကိုယ်ကိုယ်တိုင်ဒီဆောင်ရွာဘောရွာဒီဆောင်ရွာကျတော့ဘိုးဝယ်စရာစီကနေဂျွာဘုရားတရားတန်တာကလည်းဂျွာရှင်းလားရသော်ဘုရားရဲ့နိလန်းတွေတရားတော်ရဲ့နိယာမတွေတန်တာတော်ရဲ့အဆုံးအမ
ဒီသုံးပါးကိုရယူပြီးတော့ကိုယ့်ဘဝကိုဒီဆောက်တဏှာအတွက်ဒီဆောက်လောဘအတွက်ဒီဆောက်ဒီဆောက်ပြီးကိုယ်မှာလုံလောက်တဲ့သီလသမာဓိပညာသီလအားသမာဓိအားပညာအားနဲ့လောဘတဏှာကိုတွန်းလိုက်ဘဝကိုအောင်မြင်အောင်မြင်ရေးအတွက်ဆက်ပြီးလမ်းလျှောက်ဆိုတာဒါအားထားတယ်အကယ်အားကိုတော့ဆိုရာဓုအားကိုမမှုစီစိန်အားကိုမမှုငွေအားကိုမမှုကိုယ့်ရဲ့တိလာသမာဓိကြီးနေရှင်းမလားရှင်းပါပြီကိုယ်ဥစဉ်ပြောတာသဘောပေါက်လားပေါက်ပါပြီအဲ့ဒီပြန်လာတော့ကြီးဒီတော့တကယ်ညီညွတ်ရေးငြိမ်းချမ်းရေးတရားပါလေဒီနေ့ဒီထုတ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးပရိနိဗ္ဗာန်စံပြီးတဲ့ချိန်ပေါ့ဒီတရားနဲ့ထူကြတယ်ပါတယ်ရသဗျာစီကိုရမြတ်ဒီပြိဋ္ဌာန်ကဆံပြီးတဲ့အချိန်ကာလဆံပြီးဥစားအဲ့ဒီအချိန်ကလေးမှာအရှင်အနန္ဒာရှင်မြတ်ကြီးဟုတ်တယ်ရှင်အနန္ဒာရှင်မြတ်ကြီးကညာညုံကြီးကိုကြွတ်ကြွလာရခြင်းအကြောင်းရင်းကဘာလဲဆိုတော့ဘုရားပြိဋ္ဌိဘာဆံပြီးတဲ့နောက်ရသဗျာရဲ့အဆုံးအမတွေကိုကျုပ်တို့ဝေးနေပြုပြီးတော့ကျန်ရှိနေတဲ့တပည့်သားတာဝကအညီအညွတ်သာသနာတော်ကြီးကိုအဖုံးပြောင်းထမ်းဆောင်လို့ဆိုတော့ကျိုးဘုရားကသက်တမ်းကျိုးလိုမှာဘုရားဖြစ်ရတာဆိုတော့နော်သာသနာချမ်းသာဖြစ်တဲ့သက်တမ်းရှိတဲ့ဘုရားတွေကဘုရားပြိဋ္ဌိမှာစံနာနဲ့သာသနာပွဲတယ်ဒါလေးမှတ်ဘုရားပြိဋ္ဌိဘာသာဆိုရတဲ့သူ့ဆုံးမအားလုံးပြောပါနောက်တော့ဘယ်သူ့ဘုံမှာလက်ဆင့်ကမ်းနိုင်တဲ့အစွမ်းရှိပါလားအခုကတက်တန်းတို့တို့မှာဆိုတော့တချို့ပြောကြတယ်လို့ပေါ့24နှစ်ချင်းကုသ80ကိုချင်းတသိဘုရားကဆုစုမှာကျွတ်ဘုဒ္ဓဘုရားတက်တဲ့ကျတော့24နှစ်ချင်းနဲ့ကုသ80ပဲကျွတ်သွားတယ်ဘုချင်းတသိကျန်ရခဲ့တယ်အဲ့တော့ဘုချင်းတသိအတွက်သာသနာထားခဲ့တယ်လို့တချို့ကလည်းဒီလိုဆိုတယ်ဘယ်လိုလဲဆိုဆိုအားလုံးနားလည်ထားပါဒီဆုံးမနဲ့တွေ့ကြည့်ပြီးတော့အကျိုးများကြတဲ့တတ္တဝါတွေရှိနေသေးလို့ဒီသာသနာကိုထားပြခဲ့တာလို့မှတ်ရခေါက်လိုက်သာသနာဘလောက်ထားတယ်လို့ဘေးအဆုံးမနဲ့သက်ဆိုင်မှုတွေမကုန်မချင်းသာသနာရှိပါဒါပဲမှတ်ရတော့ပါလားအဲ့ဒီသာသနာနဲ့တွေ့မတွေ့သာသနာကိုပါရမရဆိုတာတော့ဘယ်သူပေါ်မှာလဲမသိဘူးသာသနာဘယ်လောက်ကျန်နေလဲဆိုတော့ဘယ်လောက်ကျန်တာငါအလုံးမဟုတ်ဘူးဒီနေ့သာသနာနဲ့ကိုနဲ့တကယ်တွေ့ပြီလားဒီသာသနာဟာကိုသာသနာဖြစ်ပြီလားလို့အရင်စမ်းစစ်ရှင်းမလားရှင်းပါပြီကိုနေတိုင်းကျွန်တော်ကာယကဝစီကမလုပ်ဘူးလားမလုပ်ပါဘူးခန္ဓာသမီးစွားရေးမလုပ်ဘူးလားမလုပ်ပါဘူးခင်ဗျာမလုပ်လို့တိုင်းငါလုပ်တဲ့အလုပ်မှလည်းဘုရားဆုံးမနဲ့ကန့်ကြရမယ်လို့ဒိဋ္ဌာန်ပြီးလုပ်နေတယ်ဒါမှမနေရောပါဒီအရမ်းမှာလာနေတို့ဒီကရဏနဲ့တယောက်မှဆိုင်ဘူးလို့ဖြေလို့ရှင်းပါရှင်းပါတော့ပေါ့ပါဘူးဟုတ်ပါဘူးဘယ်လိုလဲဆိုရင်ဘရုံးတုံးနဲ့တင်ငန်းပတ်တာမဖရားရဲ့သမီးတော်အဖြစ်ခံတာသူတို့တွေနေတဲ့တုံးတို့များကာယကံဝစီကံမနောကံကိုဖျားရှင်ရဲ့အဆုံးမနဲ့ကိုက်ကြီးရမယ်ကိုက်ကြီးရမယ်လို့ကိုယ့်ကိုယ်ဒိတ်ခံပြီးအမြဲမပြတ်သွားနေတာသူတို့ကသာသနာနဲ့တွေ့သူဖြစ်တယ်မဟုတ်ဘူးဘရုံးတုံးလုံးအဖို့အဆုံးအဖတ်တင်တာကျမ်းသူဒီကရုံးတော်ကြီးနေနေပါခါရဲ့ဘုန်းကြီးတာနာဘယ်လိုပြောရတာလဲတမုဒိတာနာဖြစ်တာနာဘယ်နဲ့ကျုံလုံးတို့များအလုတ်တိုင်းကာယကံဝိလုလုဝစီကံဝိလုလုမတော်တာဝိလုလုမြတ်စွာဘုရားရဲ့ဆုံးမနဲ့ကဲ့ကြီးရမယ်ဒီလိုပြောလိုက်ရင်ဘုရားဆုံးမနဲ့မကဲ့ကြီးဘူးဒီလိုပြောမှဘုရားဆုံးမနဲ့ကဲ့ကြီးတယ်ဒီလိုတွေးရင်ဘုရားဆုံးမနဲ့မကဲ့ကြီးဘူးဒီလိုတွေးမှဘုရားဆုံးမနဲ့ကဲ့ကြီးတယ်ဒီလိုလုံးရင်ဘုရားဆုံးမနဲ့မကဲ့ကြီးဘူးဒီလိုလုံးမှဘုရားရှင်ရဲ့ဆုံးမနဲ့ကဲ့ကြီးတယ်လို့မပြတ်သတိထားပြီးကြည့်နေမှာကျုပ်တဲ့သာသနာနဲ့တသားနဲ့ဖြစ်မှန်ပါပါသာသနာနဲ့တွေ့ကြတာဒါပဲရှင်းလားရှင်းပါပြီအဲ့တော့ကာယကံဝစီကံမနောကံတွေကိုမေ့မေ့ကြောကြောပေါ့ပေါ့ဆက်တာတွေတို့ဒီကိုကိုကိုတိဆောက်ရမှာတိဆောက်ရမှာမသိကိုဘဝကိုတိဆောက်ဖို့နိလမတိစီကမရှိဒီလူကသာသနာဝင်သားလို့ပြောလို့မရဘူးဒီသာသနာနဲ့ကိုယ်နဲ့ပေါင်းဆိုင်လို့ကိုယ်ကငါးရောင်နဲ့၆ရောင်နဲ့တသားနဲ့ကြိုက်လို့ပြောရှင်းပါရှင်းပါတကယ်တော့သာသနာဘယ်လောက်ကြီးအောင်လဲဘယ်သူမှမသိဘူးအရေးကြီးတာကိုယ့်အတွက်ကိုကြည့်နားပါပါပါဗျာရှင်းနော်ရှင်းပါပါဗျာဒီနေ့မြတ်စွာဘုရားဆုံးမလို့နားထောင်တဲ့လူမရှိဒီနေ့သာသနာပွဲပါပါပါ
ဒီနေ့ကြည့်မဲ့လူရှိဒီနေ့သာသနာ့ကိုဒါလောကကိုတော့ကိုယ့်အတွက်ဆိုတဲ့ပြီးတော့ဒီနေ့ဖျက်ဆိုပြတစ်လုံးမှမသိကိုယ့်အတွက်သာသနာ့ကိုလေဒီနေ့တည်းကိုဘာလို့ဘုရားဆုံးမတစ်လုံးမှမကြည့်နိုင်ရဒီနေ့ကိုသာသနာ့ကိုလေရှင်းလားရှင်းပါရဲ့အဲ့ဒါအပေါ်လုံးကြီးလျှောက်ပြေးပြီးတော့သာသနာ့9000ဒီမာတွေ6000ဒီမာတွေဒါ9000မတီးတော့ဘူးတွေတီးရောမာတွေသာသနာ့တော့တိုးတက်နေတယ်လေဆုံးရုံနေတယ်ဟာကိုယ်နဲ့ဆိုင်တဲ့လုံးတွေချင်းကိုပြီးတာရှင်းလားရှင်းပါတယ်ဘောပေါ့ဘောပေါ့လေဆရာအဲ့တော့အားလုံးအရှင်အနန္ဒရှင်ပြတိကအဲ့ဒီသာသနာ့ကိုလက်စစ်ပြန်ပြီးဖို့အတွက်တန်ခါယန္တာတင်ဖို့မတည်ဖို့သာသနာ့ကိုတင်ဖို့ဒါရှင်ပြတိရှင်ပြတိရဲ့ကျေးဇူးကိုပုဇေလို့တော်အောင်လို့ဒီတရားတွေနားရရဆိုတော့အဲ့တော့အရှင်အနန္ဒရှင်ပြတိကသာသနာ့ယန္တာတင်ဖို့တိုက်ကြည့်လိုက်ဆိုတယ်ဟုတ်လားလက်ဆိုင်ရဲ့နောက်ဆုံးသူ့စိတ်ကူးထဲမှာအားကိုးလို့ရမှာလေအစားတတ်ရာဇဂိုကြီးပဲရှိအဲ့ဒီချိန်မှာအင်းအားကောင်းလို့ကိုဘကကောသလာတန်းရလေကောသလာမင်းကြီးနိုင်ရဆံပြီးတဲ့အဲနိုင်ရဆံသွားပြီမဆံခင်ကလေးကရေသူ့တားရှိတဲ့ဝိနည်းလူပါကသူ့ကိုတခါလေဖယ်ရှားပြီးတော့တိတ်ပိုက်ပြတ်ပြီးဆိုတော့ဝိနည်းလူပါဆိုတာလေတာကြီးဝင်းမျိုးနဲ့တတ်ပြီးတော့ဟိုမှာရေနဲ့မျောပါသွားပြီဆိုတော့ဟိုမှာဘယံကဘယုံဘယံဖြစ်တယ်အဲ့တော့ဂျန်နဲ့တိုက်ကြည့်နေတဲ့အားကိုးကြီးမယ်ဆိုတော့အားကိုးကြီးမရတော့အင်းအားကောင်းလို့ကအဲ့ဒါကဖြစ်နေဒီကောင်ကြတော့လေအဖေသတ်ထားတဲ့ကောင်ဆိုတော့သူ့အားကိုမှတ်ခဲ့တယ်သူ့ဘေးအရိယာနော်အရိယာပုဂ္ဂိုလ်ကြီးကိုတတ်ပြီးတော့မင်းတက်မင်းတက်လုပ်တဲ့ပုဂ္ဂိုလ်ဆိုတော့အဲ့လိုချိန်ဆနေတဲ့အချိန်ဆိုတော့အရှင်အနန္ဒလာတဲ့အချိန်မှာလည်းဘာဖြစ်နေလဲဆိုတော့ရာဇဂိုကြီးမှာလည်းအဇာတသကသူ့တိုင်းကြီးအကြီးပူပေရတော့ပူပေရတယ်ဆိုတော့စန္ဒပစ္စောတမင်းကသူ့ကိုတိုက်နေတယ်လို့အဲ့ဒီအချိန်မှာထင်နေတယ်ဘာဖြစ်လို့လို့နော်ဒီအကြောင်းလေးတွေပြောအောင်အရှင်ကြီးမလို့ခုနကလေးဏိဒန်းကျိုးနေတာကိုကြက်ကြက်နဲ့ကခင်ဗျားတို့စေတနာနဲ့ကျိုးပေးနေတယ်နော်ဇာနပိဇောရမင်းကဘာလို့ဇာတတကိုတည့်ရမလဲဆိုတော့ဇာနပိဇောရမင်းနဲ့အဇာတတရဲ့ဖခင်ဘိဗိဒါရမင်းကြီးနဲ့မိတ်ဆွေကိုအခုခေတ်လို့တရုတ်စကားနဲ့ပြောရင်သူကညီကိုဖွက်တာနော်ဒီတန်းကြရတယ်ညီကိုဖွက်တာကိုင်းတော့ညီကိုဟာလေဒါကညီကိုနော်အကောင်ဖို့အတူတူဆန်ရခံရမယ်ဆိုတော့ဒိဋ္ဌံနေနဲ့သူတို့လက်တွဲထားတဲ့ပုဂ္ဂိုလ်အဲ့လိုဖြစ်သွားတဲ့အကြောင်းရင်းကတော့ဘုဘပြန်ရှိဇာတိအရှိဖြစ်သွားမှာတို့ကဇာပြောနေတာမဟုတ်ဘူးတရားပြောနေတာဆိုတော့လူရင်းမပြောဆန္ဒပိဇောတာနဲ့ဒီဘိဗိဒါရနဲ့ဘာလို့ညီကိုဖြစ်သွားကြတယ်လဲဆိုတော့ဆန္ဒပိဇောတာမင်းကခေါင်းပိုက်တဲ့ဝေဒနာကိုနိစီလာမြန်ခံစားလာတော့သူကုသလို့ဘယ်လိုမှမရတဲ့အခါမှာဘိဗိတာရမင်းမှရှိတဲ့တမားတော်အကျော်မော်ကြီးဖြစ်တဲ့ဆရာဇီဝကလွတ်ပေးရတယ်။ဇီဝကသွားကုပေးလိုက်လို့ပျောက်သွားတယ်။ကဲဒါလည်းပထားလိုက်တော့တော်တယ်အသေးသေးပြောနေကြတယ်။ပျောက်သွားတဲ့အခါကျတော့အမတန်ကျေးဇူးတင်ပြီးတော့စန္ဒပိဇောသမင်းကသွေးပေါက်ကြီးကိုဖွဲ့ထားတယ်။အဲ့ဒီဖွဲ့ထားတဲ့ဘိဗိတာရကိုဘသူကတက်လိုက်ဇာတကသူကတက်လိုက်တော့ဆန္ဒပိဇောဒမင်းကအမတန်ဒေါသထွက်သွားပြီးတော့အော်ငါသွေးပေါက်ညီကိုငါရှိတယ်ဆိုတာဂျင်းမေ့နေသလားနော်ငါညီကိုမေ့လုံးချင်လိုက်လုံးပိုင်လို့မရှိဘူးတွေးကြရတာပေါ့လို့ညီလာကမှကျုံးသွားလိုက်တဲ့အတန်ကိုအစာတတကြားထားတော့ကြောက်လန့်ပြီးတော့တိုင်းပြည်ကာကွယ်လို့သူကနော်ဟိုမြောက်ကိုရီးယားဟိုဒုံးလေးဒုံးလေးချလာတိုင်းလေးချလာဆိုတော့ဂျပန်ကစီးရီးပြင်ဆင်နေလို့တော်ကိုရီးယားပြင်ဆင်ရတယ်လို့သူလည်းသူ့နိုင်ငံကိုပြင်ဆင်ကြတော့ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဒါတော့ဒုံးဒုံးနဲ့ဂျပန်ကျော်ပြည့်နေတဲ့ဂျပန်နဲ့ညီညီဒီလိုမျိုးတော့ခါရတူနိုင်ငံမှာဟိုဘလောက်တော့ဂျပန်ရောက်ခဲ့တာပြီးတယ်သူတို့ဂျန်နာရီဘာမှအရေးမလုပ်နိုင်ဘူးခါရတူတိုင်းပြည်ရဲ့စစ်တပ်တွေဟိုနာချဒီနာချဟိုဒုံးဒုံးဝင်းလုံးတွေဒီနာချဒီနာချဟိုနာချသူလုံနေတာပြန်ရခတ်နေဘာဖြစ်လို့လဲဆိုတော့ဒီဗမာပြည်တော်နဲ့တို့ဒီကုန်းကနိုင်ငံပြည်တော်ဂျပန်ဘာကူမလဲဘာလာလို့ဘာမလုပ်နိုင်ဘူးသူကသူကားကိုသူ့ကိုသူ့မှာပြန်ရခတ်နော်ခုဗမာပြည်ကဂျပန်အဲ့ဒါဘုရားရှင်ပြည်သူတော်တော့မဲ့ဆိုကိုယ်အကူကြီးပေးမဲ့ဟောတာကိုရီးယားနဲ့မလာနိုင်ဘူး။ဘာဖြစ်လို့ဆိုတော့ဘောပေါင်းကတော့တကြောင်းကြောင်းနဲ့တော့တစ်စခန်းထားနေရောနော်။သူ့မှာတိုက်ဖို့ပြန်လို့နေ။အဲ့ဒါကဘာအရေးပါပါလို့မလဲနော်။ငါတို့ဒီကနေ့ပြောရင်ဒီတိုင်းကဘာလဲ။ဒါတော့ငါတို့ကောင်းမဇက်ကိုလိုက်ပိတ်နေတဲ့နောက်ကအဲ့တော့အဲ့လိုဇာနပိဇောတာမင်းရဲ့ဉာဏ်ကိုသူ့ဘာသူကြောက်ဆိုရင်လည်းလည်းတော့ခရတိုင်းပြည်ရှင်ကြီးကာကွယ်ရေးလုပ်ငန်းတွေကိုအပူတပင်းဆောင်ရွက်နေတဲ့အချိန်
ဆိုတော့အရှင်အန္တကကြွလာပြီးတော့ဒီမင်းကငါပြောရင်ဖြစ်မလားမပြောရင်ဖြစ်မလားကြံစနေတဲ့အချိန်မျိုးမှာမနေ့ပိုင်းရာဇဝင်ယူတဲ့ဆုံးကကြွလိုက်တယ်အန္တကအရှင်မြတ်ကြီးကဒီလောက်အချိန်ငါသွားပြောရင်လိုက်မသိတတ်တဲ့ဘုန်းကြီးဆိုပြီးငါပြန်ပြီးတော့အတွေ့ခါတော့မယ်နော်အတုဆိုဝိုင်းရဲနဲ့ဒုက္ခဘာလို့ရဲ့ဆက်နေနေနေကြာတော့ပါလားယဟန်ဝိနည်းနဲ့တို့နိုင်ငံတော်အုပ်ချုပ်ရေးစီးနင်းတယ်ဘာမှမဆိုင်ဝိနည်းကိုအုပ်ချုပ်ရေးကလာဆွတ်ဖက်လို့ရတယ်မရဘူးအုပ်ချုပ်ရေးနဲ့ဝိနည်းနဲ့ရောရှက်လို့ရမရဘူးဘယ်လိုလုပ်တော့မလဲဒီလန်စီကန်းဆိုတာအဲ့ဒါရှင်ပြားလို့လေဘာဆိုင်တော့ဘာလို့လုပ်လို့နော်တို့ရမဆိုင်တယ်လာပြီးအမိတ်ပြီးလို့ပြီးနော်ချုပ်ချက်ခတ်နေတဲ့ဘညာဘာသာတိုင်းပြီဆိုတာအဲ့ဒါလေနော်ပညာရှင်မရှိတဲ့ခါကျတော့ဘယ်ဟာအစ်စ်အမှန်မှန်တခါတော့နော်တို့တို့တရားတရားပေါ်လို့ဖြစ်ပါတယ်အဲ့တော့အရှေ့အရတာရှင်မကြီးကဆွမ်းကပြန်လာရင်းနဲ့အချိန်ရလဲစောနေတယ်စောစားလို့လဲစောနေပြီးတော့ဂောပကမဂ္ဂလနာဆိုတဲ့ပုံနာတို့ရအဲဒီပုံနာကြီးเนี่ยအကြောင်းပြုပြီးဖြစ်လာတော့ဒီတုတ်တော်နာမည်ကိုလည်းဘောပကဘောကလာနာတုတ်လို့ပြောထားတာเนาะမှန်ပါဗျာဒါပေမဲ့တရားကောင်းစဉ်တော့မင်းတို့အစဉ်ပြေတယ်လို့ပြောကြပေါ့ဘောပကဘောကလာနာပုံနာစီငါသွားရင်ကောင်းပါပဲလို့ရှင်းလာတာဖြစ်လာဘာလို့စဉ်းစားတာလဲဒီကြောင်းလည်းပါသေးတယ်เนาะကျွန်တော်အရင်ကြီးနေတဲ့အချိန်နိုင်ငံကလည်းကာကွယ်ဖို့အတွက်ဘုမစစ်မဲ့ရေးရပြင်ဆင်ပြီးတော့နေရတဲ့အချိန်တရားတော်ရှင်သူမြတ်တွေကလည်းကိုးကွယ်ရဘုရားကပြိဋိဘံစံသွားလို့အလုံးမယုံလုံးလားဖြစ်သွားမှဆိုးလို့ထိန်းကြောင်းရမယ်ပညာရှိကြီးတွေတော့သာသနာအာဏာတည်အကျိုးတော်ကြောင့်ဒီလိုဖြစ်တဲ့ရှင်မကသဗ္ဗအမှုရှိတဲ့ရှင်အာဏာတော်အဖွဲ့တွေကတရားရနာတည်ဖို့နေရဖို့မြင့်ဆန်နေရတဲ့အချိန်အဲ့ဒီအချိန်ကြီးမှာဒီကံဘောဘကဘောကလာနာကြီးဘာလို့သွားမှလဲဒီကောဘလာဘောဘကဘောကလာနာကအဇာတတရဲ့အလွန်ကြီးကြီးကျွားဝင်ပြီးတော့အဇာတတကိုပြောနိုင်ဆိုနိုင်တဲ့ဆရာသမားတွေမှာပါနေတဲ့ပုဂ္ဂိုလ်တွေရအဲ့တော့မင်းကျွားဝင်တဲ့ပုံသားပေါ့ပါလေမင်းကျွားဝင်တဲ့ပုံသားသူ့ပြေကတော့ကွာတကယ်တော့ဒါပါပဲနော်အဇာတတကိုသွားပြောဖို့ဒီတိုင်းပြောလို့မဖြစ်ဘူးမဖြစ်တော့ဒီပုံသားကတစ်ဆင့်ပြောရမှာဘုလို့ဒါခါကရာဆရာကဆိုတာတော့ပါဠိတော်ထဲမှာပါတာလို့ထကရာဆိုတာအဲ့တော့ဂောကဘောကလနာရှိကိုမြတ်ရှင်အနန္ဒဘာလို့ကြွားမလို့စိတ်ကူးတယ်ဆိုတာဒါကြောင့်စိတ်ကူးဘောကလိုက်ဘောကသာသနာကတော့ပုံနဲ့သူဖြစ်နေတဲ့အချိန်ဒီကြိမ်သွားပြောလို့ကြောင်းကျိုးခိုင်ခိုင်လုံလုံမပြောနိုင်နော်စော်ကခံအောင်မယ်အဲ့တော့ရှင်အနန္ဒကအရင်ဦးဆုံးဒီဂောကလဘောကဘောကလနာနာရှိကြွားမှဖြစ်မယ်ဆိုပြီးတော့ကြွားလိုက်တဲ့အချိန်အဲ့တော့ဘောဂကဘောဂလနာကဆေယနာနာကြွလာပြီဆိုတာနဲ့ဘောဂကဘောဂလနာရဲ့အလုံးယုံပေါ့သူရဲ့အလုံးစကန်းရှိတဲ့နေရာကိုသွားလိုက်ဘာလို့ယုံလဲလို့ရေးမိတာနော်လက်နဲ့ယုံလားဘာယုံလဲတော့မသိဘူးပေါ့အဲ့ဒီအလုံးယုံနော်မာဖီးယားပဲထုတ်တဲ့ယုံလားဘာလား WW လားဘာလဲမသိဘူးပေါ့နော်အခုထုတ်တဲ့နေရာနေမှာပေါ့မင်းနဲ့ဆိုတော့ဒီမင်းနဲ့ဒါပဲရှိပါဦးနော်အဲ့တော့အလုံးယုံနော်ဂေါကမောကလနာရဲ့အလုံးယုံသွားလိုက်တော့ရှင်အနန္ဒကြွလာတာမြင်နေဆိုရင်ပဲအရှင်ဘုရားကြွတော်မူပါဗျာတပည့်တော်စီကိုအလှည့်ပေးတာနောက်ကြတဲ့ဗျာအရှင်ဘုရားဥမာတပည့်တော်ကိုလက်ပေးတယ်ဘဝမြောက်ဝမ်းသာပေါ်လိုက်တာကျိုးဆိုးတယ်ကျိုးဆိုးပြီးတော့နောက်နှစ်ယောက်အပြန်အလှန်နှုတ်ခွန်းဆက်စကားပြီးတဲ့အခါဂေါကမောကလနာပုံနာကရှင်အနန္ဒနဲ့အေးအေးဆေးဆေးထိုင်ပြီးပြီဆိုတဲ့အချိန်ကျမှမေးအရှင်ဘုရားအရှင်ဘုရားတို့ရဲ့ဆရာမြတ်စွာဘုရားအရဟံလူနာဥက္ခပူဇော်အထုကိုခံတော်မူတော်မြတ်စွာဘုရားသမ္မာသမ္ဗုဒ္ဓပရိယသစ္စာ၄ပါးမြတ်တရားကိုပိုင်းခြားခြင်းတည်းတရားဆရာမကုသံယံဘုညံတော်မြတ်ဖြင့်သိမြင်တော်မူတဲ့သမ္မာသမ္ဗုဒ္ဓမြတ်စွာဘုရားဝိဇ္ဇာသရဏသမ္မာနောအသိနဲ့အကျင့်နဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရား
တွက်တော့ကောင်းသောသလားကိုသာဆိုတော်မူတော်ပြတ်စီရသော်ဘုရားလောကဝိဓုလောကသုံးပါးရဲ့ဆရာဖြစ်တော်မူသောမြတ်စွာဘုရားအနုတ္တရပုရိသဓမ္မသာရတိလူမယင်ကျေးသေးတဲ့လူယောက်ျားနဲ့ယောက်ျားတို့ကိုလိမ္မာယင်ကြည်အောင်ဆုံးမတော်မူတော်ပြတ်စွာဘုရားတတ္တဒေဝမနုဿာဏဒေဝမနုဿာလူနာလူနာများစွာတတ္တဝါတို့ရဲ့ဆေးသမားတော်ကိုဆရာကြီးဖြစ်တော်မူသောမြတ်စွာဘုရားလက်မြတ်စွာဘုရားကိုဘုတ်ပြီဟုတ်ပြီနော်ဘဂဝါဘုံတော်၆ဆောင်တော်ဘုံနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားဘုံတော်သစ္စာလေးပါးမြတ်တရားကိုပိုင်းခြားတည်နေသိမြင်တော်မူသောမြတ်စွာဘုရားကိုယ်ကိုယ်ရှင်မြတ်စွာဘုရားပြိဋ္ဌိမှာစံသွားအဲ့တော့မြတ်စွာဘုရားနဲ့ဂုံကြီးတူတဲ့မြတ်စွာဘုရားရဲ့ဘုံဘုံကြီးတင်းနေတဲ့မြတ်စွာဘုရားကိုဘွားကိုယ်ပွယ်စရာကိုစားမြတ်ထားခဲ့တာဘုရားဟုတ်ကဲ့ရတော်ဗျာစီစဉ်ကသာသနာတော်ကြီးတည့်ရလုံးကိုဘုသူကူဆောင်တယ်။ရတော်ဗျာ။ရတော်ဗျာ။ဘုသူဆောင်တယ်။ဒါဖြင့်သံဃာတော်ရှင်သူမြတ်တွေကိုဘုသူအုပ်ချုပ်ခိုင်းတယ်။ရတော်ဗျာ။ဟဲ့ရတော်ဗျာအုပ်ချုပ်ခိုင်းတယ်။အဲ့တော့ဘုရားမရှိတဲ့အခါဘုရားကိုယ်စားဘုသူအုပ်ချုပ်နေတယ်။ဟုတ်ရှင်။ဘုရားတော်။ဟုတ်နော်။ဒါကဘောဂကမောက္ခလာနာမေးရ။ဘာလို့မေးရတယ်လဲ။ဒါလည်းအကြောင်းရှိတယ်။သာသနာဆရာကြီးကပါဆိုထားတယ်လို့။မြတ်စွာဘုရားပရိနိဗ္ဗာန်မဆန်ခင်ကလေးကရင်မြတ်စွာဘုရားမပွင့်ခင်ကသူတို့ကိုသူတို့ဘုရားလို့တွေးကြောထားရတဲ့သင်္စီတို့ပူရဏကတ္တပတို့အတ္တစီတို့နော်ဏိကန္တတို့ရှိလား ရှိပါဘူး။အဲ့ဒီနေကြီးဆရာကြီး6ယောက်ရှိတယ်။အဲ့ဒီနေကြီးတဲ့ဆရာကြီး6ယောက်ကမြတ်စွာဘုရားနဲ့လက်ကြီးတယ်။ဘုရားမပွင့်ခင်ကလည်းပုံနေခဲ့တဲ့ပုဂ္ဂိုလ်။အဲ့ဒီပုဂ္ဂိုလ်တွေဟာမတင်ရှားတဲ့မျိုးနွယ်အသီးသီးကအနွယ်အသီးသီးဆိုတာမြတ်စွာဘုရားဆိုတာကတော့ခတ္တိယမေမျိုးကဖြစ်တာဘုရားကမျိုးနွယ်နှစ်ခုပါဘုရားဖြစ်တယ်တစ်ခုကဗျမနာပုံနာမျိုးတစ်ခုကခတ္တိယမေမျိုးဘာဖြစ်လို့လဲဆိုတော့ဒီမျိုးနွယ်နှစ်ခုသည်အဲ့ဒီအချိန်မှာလူသားအလုံးလေးစားတန်ဖိုးထားရတဲ့မျိုးနွယ်ဖြစ်နေတယ်အဲ့ဒီမျိုးထဲမှာကဆွေ90မျိုး90မျိုးရိုးတန့်ရှင်းတဲ့အမိဝန်ဝဲမှာကမြတ်စွာဘုရားအလောင်းတော်ဟာပြိဋိတိစံနေလိရှိအဲ့တော့ဒါထုံးတယ်ဟိုဘုရားအလောင်းဆိုပြီးသူတို့ကိုသူတို့ဘုရားဆိုပြီးပြောနေတဲ့ပုဂ္ဂိုလ်တွေကဒေါသနာမျိုးဝလာလာလည်းရှိတယ်သုဘယနာလာလာလည်းရှိတယ်နော်မတင်ကြားတဲ့အောက်တန်းမျိုးနွယ်တွေကလည်းသူတို့ကိုသူတို့ဘာသာရေးကောင်းဆောင်ကြီးတွေလုံးပြီးတော့ဘုရားဖြစ်နေနေကြပြီးတော့သူတို့တည်သွားသူတို့တည်သွားတဲ့အခါတပည့်သားကြီးတွေလူလူငါတပည့်တစ်စိမ့်ထောင်လာကြပြီးတော့ဆရာစီတုံးကတော့ဘယ်လည်းယုံညာလည်းယုံဒီလိုဖြစ်ချင်ဖြစ်မှာပေါ့ဆရာတင်သွားတဲ့အခါကျတော့ညာလည်းယုံကပူဆွမ်းတယ်လို့ဘယ်လည်းယုံကပူဆွမ်းတယ်လို့နော်လည်းယုံမဟုတ်တဲ့ပုဂ္ဂိုလ်ကပူဆွမ်းတယ်လို့သူနဲ့ကလည်းအပြန်အလှန်နေရာလူကြတယ်နော်အဲ့ဒီဒိဋ္ဌိဆရာကြီး6ယောက်ရဲ့ဘိုင်းအားလုံးကဘယ်လိုဖဲပြုတ်ပွဲပြန်ဖြစ်နေလဲကျင်းနော်ကျင်းပါရဲ့တောင်ကျောင်းနဲ့မြောင်ကျောင်းနဲ့အရှိကျောင်းနဲ့နောက်ကျောင်းနဲ့နော်ယတနာတွေဖြစ်နေပြီ तू ကသူ့ဆက်ငါသာတယ်လို့ငါ့ဆက်သူသာတယ်လို့ तू တဲ့ तू ကပဲပူတည်တယ်လို့ငါကပဲပူတည်တယ်လို့ तू ကပူတတ်တယ်လို့ငါကပူတတ်တယ်လို့နဲ့အကုန်ယတနာတွေဖြစ်ပြီးပြိုပြဲဖြစ်ကုန်ဒါပေမဲ့အခုရှင်အာနန္ဒာနဲ့ဘောဂကမောက္ခလနာတို့တွေ့တဲ့အချိန်ထိမြတ်စွာဘုရားရဲ့တပည့်သားသာဝကတွေကလုံးဝပြိုကွဲခြင်းမရှိညင်တက်တိတ်ဆိတ်ပြီးတော့အားလုံးညင်ညွတ်အဲ့ဒီကိုဒီကျင်ကျင်နော်ဟုတ်ကဲ့တို့ဘုရားတာနာတော်မှာဖယုတ်ဖျက်ဖြစ်ခဲ့တဲ့အခြေဆိုတာမရှိတဲ့လောက်ရှားတယ်။အပြည့်လို့မရှိတဲ့မရှိဘူးလို့လုံးလုံးမပြောရဘူးလဲဆိုတော့ကောသာမီဘယင်းဖြစ်ကြီးဖြစ်ခဲ့တယ်။ကောသာမီဘယင်းခဲမှာဝိပိသပုဂ္ဂိုလ်နဲ့အဘိဓမ္မာဆောင်ပုဂ္ဂိုလ်ယဟန်နပယတနာဖြစ်စိတ်ဝါကွဲကြလို့မြတ်စွာဘုရားရှင်ပို့တော်တိုင်းပလေလေးတော်ကိုစပြီးတော့စေကြီးရဲ့အလုပ်ကျွေးပြုဖြစ်တဝါဆူခဲ့တယ်။အဲ့ဒီအခက်တန်လေးဖြစ်ခဲ့လို့ဒါပေမဲ့ဒါဟာပြိုကွဲခဲ့ကြတာမဟုတ်ဘဲနဲ့တကယ်ကစိတ်ဝါကွဲမှုခဏတာဖြစ်ခဲ့ပြီးတော့မြတ်စွာဘုရားကဝါကျွတ်တော့ပြန်ဆုံးပါတဲ့အခါကောသမီးကတုတ်ကြီးခေါ်လိုက်တဲ့အခါအကုန်ပြန်ပြီးညှို့သွားတော့ဘုရားတာလနာတော့ကိုယ်ကိုပြည့်ပြည့်ဆိုတာမရှိတော့ဘူးဟုတ်ကဲ့နော်
ဲ့တော့ဒီဘုရားသိပ်ပွဲတယ်ခဏကလေးတော့တဏ္ဍာဥစုခဏကွဲသွားခဲ့တယ်ပြီးသွားတာတော့ရှင်သာရိပုတ္တရာရှင်မောဂ္ဂလာနာပြန်ပြီးတော့လက်ဆုံးပါတယ်ဒီဘုရားတပါးတော့ကျန်နေတယ်ကျန်တဲ့ပုဂ္ဂိုလ်တွေအကုန်လုံးတော့ဘုရားရဲ့တပည့်သားဖြစ်ပြန်ပြီးတော့ပါလာတယ်ဆိုတော့သာသနာတော်မှာအမဲဆက်ကမရှိကြတော့ရှာကျန်တဲ့ဒိဋ္ဌိကြီးကိုင်းချောင်းတိုင်းမှာပြဿနာဘောင်းဆုံးပြက်နေတယ်ဆိုတော့အခုမြတ်စွာဘုရားရဲ့တပည့်သားတွေဘာလို့ညီနေတယ်လဲဆိုတာလည်းအကြောင်းရှိတယ်အထက်ကဆိုပါတရားရီအားလုံးမှာမြတ်စွာဘုရားကြီးလောကမှာရှင်တော်ဘုရားမြတ်စွာဘုရားထက်တဘိုးကြီးရဲ့လူရှိတာရှိပါဘူးအနန္တတဘိုးရှိပါလေနော်ဘုကံကြီးရဲ့လူရှိတာရှိပါဘူးဘုကံဆိုတာတပိုင်းတဘိုးဆိုတာတပိုင်းတော့တဘိုးဆိုတာကစီစွာအားရတဲ့အေဒီဝိဒါစေတော်ကလေးပုံဝင်ဒီပါကနော်ဒေဝဆတုဒေဝတော်လာဆိုတဲ့အဘိညာဉ်တွေစွာအားရအမြင့်ဆုံးပုဂ္ဂိုလ်ဟာမြတ်စွာဘုရားကံတော်အနေနဲ့ပြောရရင်လည်းကံတော်အနန္တလို့ပြောရတာဒီသိသိနဲ့ကဘာသိဖြစ်ကျင်တဲ့ကံတော်တွေကြောင့်မွေးလာခဲ့တဲ့ရွှေဝိုးကြီးလေးလုံးနဲ့အတူနော်ကြီးကျယ်တဲ့စီးစိမ်တွေနဲ့ပေါက်ပွားလာတဲ့ပုဂ္ဂိုလ်တွေရောဆိုတော့သူ့ထက်ကံတော်မျိုးတွေရှိပါဘုရားသူ့ထက်တဘိုးကြီးရဲ့လူပဲရှိပါဘုရားလေသူ့ထက်မြင့်မြတ်တဲ့လူလည်းရှိပါဘုရားဆိုတော့အဲ့ဒီအမြတ်ဆုံးဘုံတော်အနန္တကံတော်အနန္တတဘိုးတော်အနန္တမလေးအနန္တကုန်အင်းကျေးဇူးရှင်ကြီးတော်မှာမရဏအသိမင်းရဲ့လက်ကိုဘိုင်းဘိုင်းလေးဒီပရိနိဗ္ဗာန်ဆံသွားအဲ့တော့ဒီတော့အနိုင်မဲ့အတူရှိပုဂ္ဂိုလ်ကြီးတော်လေပါလက်တဲ့ပေမင်းဆိုတာရှိပါလားအဲ့တော့ရှင်တော်ဘုရားမြတ်စွာဘုရားတော်ဒီပေမင်းလက်အောင်မှာငုတ်ဆင်းသွားရင်ငါတို့လူပုဂ္ဂိုလ်တွေဘယ်လိုများပြေးလို့ရှောင်လို့လွတ်နိုင်ပါမလဲဆိုတော့တာဝေကနဲ့ညီးနေတာဘာလဲညီးနေတာတာဝေကနဲ့ညီးနေတာဓမ္မတာဝေကမြတ်စွာဘုရားပြည့်စုံပါစေတော့ဗဇာမင်းကြီးအရဏာယပူဇော်ထားတဲ့အိဋ္ဌာဝတ္တသေခါရာဥပါဒဝယဓမိတော်ဩဝိဇိတဝါနိရောဇန္တိဒေတံဥပသမောဒုက္ခောမရှိဘူးလားရှိပါရဲ့အနိစ္စဝတ္တသင်္ခါရခုခမရကျွတ်ရှိရဲ့သင်္ခါရတရားကြီးဗာတရားကြီးသင်္ခါရတရားကြီးရုပ်နာဆိုတာဗာတရားကြီးသင်္ခါရတရားကြီးသင်္ခါရတရားကြီးရဲခြင်းသဘောလားအမြဲတမ်းသဘောအမြဲတမ်းသဘောဧကံမမြဲတဲ့သဘောဖြစ်တယ်မှန်ပါဗျာဥပါဒဖြစ်ခြင်းနဲ့ဝရပြည့်ခြင်းသာရှိနော်ဥပါဒဝါယဓမ္မိနောဓမ္မိနောဆိုတော့မင်းတို့သင်္ခါရဓမ္မတရားတွေဟာတဲ့ဖြစ်ခြင်းနဲ့ဖြစ်ခြင်းဥပ္ပိစေတဝါနိရောဇန္တိဖြစ်ပေါ်လာပြီးတကလားပျောက်ပျောက်သွားပေါ်လိုက်ပျောက်လိုက်ပေါ်လိုက်ပျောက်လိုက်ဒေသအဲ့ဒီဖြစ်ခြင်းပြည့်ခြင်းပေါ်ခြင်းပျောက်ခြင်းတို့ရဲ့ဥပါဒမောချုပ်ငြင်းခြင်းသာသူခေါ်ချမ်းသာအစ်စ်ပဲတို့ဒီသင်္ခါရတရားရှိနေရင်ဒီအလေးစားကိုလွန်ဆန်နေတယ်ရှိပါဘူးသင်္ခါရရဲ့အလေးစားကိုလွန်ဆန်နေတယ်ဆိုတာမရှိဘူးအဲ့တော့မရှိတော့ဒီသင်္ခါရအလေးစားတရားကြီးဒုက္ခလားဒုက္ခဒုက္ခပါဘာသိဆိုင်ဒုက္ခပါဒုက္ခအဲ့ဒုက္ခသစ္စာကြီးကိုခန္ဓာရတူတိုင်းလွန်မြောက်လို့မရပါဘူးရှောင်လို့မရပါဘူးကျင့်တတ်လားအဲ့ဓမ္မတန်ဝင်ကလည်းငြင်းပြီးတော့အားလို့တော်ရကယူပြီးတော့တရားနှလုံးသွင်းနေကြတဲ့အတွက်ငြင်းကြင်ခုံကြင်ရံဖြစ်ချင်းຢာဘူးလူကြင်ရှိရောဘုရားမမရောမြတ်စွာဘုရားကတရားနဲ့ပူပွားအဲ့ဒီအတူရှိမြတ်စွာဘုရားရှင်ကိုယ်တော်မင်းကြီးကလာလို့ရှိတဲ့နောက်ငါပူပွားမင်းတို့ဒီကိုယ်တော်ကိုကိုယ်ွယ်ကြဒီကိုယ်တော်ဟာငါနဲ့ချက်ပြီးဝဲလို့ထားခဲ့တဲ့ပုဂ္ဂိုလ်ရှိသလားရှိပါဗျာရှိပါဗျာရှိဦးမလားရှိပါဗျာဒီနေ့ကလားဒီနေ့ကလားအတူမရှိရဲ့ဗျာအတူမရှိရဲ့ဗျာအတူလည်းလို့လို့မရဘူးအတူလည်းတူလို့ရှိပါဗျာရှိပါလားရှိပါဗျာဘုရားမေတို့စီစီတော်တွေရုပ်ပွားတော်တွေဆင်းလူတော်တွေဘုရားမှာဘုရားပါဗျာအဲ့အတူလေလားအတူအတူပါဗျာတူတယ်မဟုတ်တူတယ်နော်ဥဒိတ်ကဒီမှန်ပြီးတော့ပူဇော်တာအဲ့ဒီစေတူကိုကတော့လာတယ်ဘုရားရှင်ကုံတော်ကိုကတော့ရှင်းမလားရှင်းပါလားစေတူကတော့ကြဲ့ရတာဒီဘလတ်ပိတ်ချက်ကိုဒါဘုရားကိုဆက်မရအောင်ဘေးဆိုတာသမှုရိယမြတ်စွာဘုရားရဲ့
ဒီမြတ်စွာဘုရားကိုပူဇော်မယ်ကြောမယ်ဟုတ်တယ်ဘုရားအဖြစ်ဒီမှာဘဂဝိသာဒီကွက်ကဘုရားပဲကြောပူဇော်ရမယ်ရပါပါဘုရားဘယ်ကြောတာဘုရားကြောဘုရားကြောပါဘုရားအဲ့ဒါကိုချောင်းပြောင်းမှမကြည့်တော့ဘုရားဆွတော်တင်ကျက်စာပန်းတယ်တော့အမတ်နော်အောက်တန်းကျစွာအသိဉာဏ်မဲ့စွာပြောဆိုခဲ့ကြတဲ့ပုဂ္ဂိုလ်တမိုင်းမှရှိခဲ့တယ်။ဒါလည်းမှတ်ထား။အဲ့တော့စေတုတော်ကိုပူဇော်နေတာလား။ဂုံရီကိုပူဇော်နေတာ။ဂုံရီပူဇော်နေတာ။ဂုံရီမှပြီးပူဇော်နေတာ။ဂုံကိုရီမှပြီးကြောနေ။ကျေးဇူးဂုံကိုရီမှပြီးတော့ပူဇော်ချင်းကန်နေတဲ့ရှင်းမလား။ရှင်းပါပြီ။ဒါလည်းတူစရာလည်းမလိုဘူး။တူစရာ။တူစရာ။ကောဘကမဟုတ်တာကဒါမသိတော့အရှင်ဘုရားတို့ဆရာမြတ်စွာဘုရားကသူ့ကိုယ်သာကိုယ်စလဲထားခဲ့တာရှိသလားတဲ့။တန်ခါလူကြီးကိုအုပ်ချုပ်ဖို့အာဏာကိုလွှဲအပ်ခြင်းခံရတယ်ရှိသလား။ရှိပါဘူးဗျာ။ရှိလား။ရှိပါဘူး။ဒါဆိုရင်တဲ့နောက်တစ်ခုဖြတ်ပေးမယ်။ဘုရားကိုပဲဝေဖန်ရတော့သူတင်ကဘိုးရှိဆက်မချက်ဘုရားကဦးဇင်းကိုတတိပေးခံထားတာရှိတယ်။တိကာမချက်နဲ့။နော်တရားဟောရင်ပါလေ။တိကာမချက်။ဟောသူမင်္ဂလာမြင်နေ။ဟိုးနောက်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 ကြည့်မြင်နေတော့အမြင်တော့ကိုပြောပြောပြရတာမခံနိုင်တဲ့လူတွေရှိတယ်။အဲ့တော့ခုနောက်ထပ်စကားတစ်ခုဖတ်ပြောတော့။အရှင်ဘုရားဒါဆိုရင်ယောက်ျားဘုရားရဲ့ကိုဘွားတန်ခါသူကြီးကိုဥဆောင်တန်ခါကရွေးချယ်တင်ရောက်ထားတဲ့ပုဂ္ဂိုလ်ရှိသလား။ရှိရော။အဲ့ဒီကအဲ့ဒီချိန်ကရှိရော။ရှိလား။ရှိရော။ဟဲ့ဘာလို့မရှိဘူးလို့ရဲနေပြောတာ။လို့ဆိုနေကြတယ်ကိုယ်တို့ကစဉ်းစားလို့ပြောရောရှိဘူးလို့ပြောရတယ်။ဘာလို့ရင်းရင်းပြောပြော။ဒါလည်းမဟာစာပါဘူးပေါ့။အဲဒါစာပါဘူး။စာပါဘူးလို့ပြောရဘယ်လိုပြောရလဲ။ဘယ်မို့။ဦးဇင်းတရားဟောရတယ်။စနစ်ကိုရှိတယ်တရားကိုနီးမျိုးစုံပါတော့ကြွားရတော့နီးမျိုးစုံပါတော့ဉာဏ်ဉာဏ်တို့ကိုဟောပါမယ်ရှေးဆရာတော်ကြီးတို့ပါဠိတွေပြုတ်ပြီးအဲ့တည်းကြောင့်ပြောနေရတယ်ရပုံရတယ်ကျက်တယ်နီးပြောတခေါက်မှခမည်းတော်လူမျိုးပဲနဲ့သူပြောနေတယ်ထိုင်ပြောသွားဆိုရတယ်ဒါပေမဲ့သူ့နဲ့သူ့စီကံနဲ့သူ့နီးလမ်းနဲ့လားသူခမည်းတော်ကိုမေးတယ်ကျုပ်ကမဲလို့နှိစ္စချင်လို့မေးတယ်ဘောပါပါအဲ့လိုမျိုးယူဆတယ်ညီတော်ပါဗျာကျုပ်ကမဲလို့တွမ်းဖို့အနိုင်ယူချင်လို့မေးတယ်ဘောပါပါဗျာကျေးဇူးတင်ပါတယ်နော်အဲ့လိုမဟုတ်ဘူးလို့မဲလို့ဖြေပေးတယ်ဆိုကျေးဇူးတင်ဒါပေမဲ့မေးနေတယ်ဘာလို့မေးနေလဲကိုပိုင်အသိဖြစ်စေတယ်ကိုစီကိုစီသိတဲ့အသိတွေလို့ကျေးဇူးပါပါပါရှင်းတယ်နော်ရှင်းပါပြီကိုယ်ပိုင်အသိနဲ့ကိုယ်တိုင်ဆုံးဖြတ်ချက်မရဒီတာနာနဲ့ခင်ဗျားတို့နဲ့ကြည့်တွေ့ကြမရဘုဒ္ဓလိုဘုရားကားတော်ဘာအနေနဲ့တာဝန်ရှိရတာတာနာတော်နဲ့ခင်ဗျားတို့နဲ့ကြည့်တွေ့ကြရအောင်လုပ်ပြရဒါမှဘုရားကားတော်အစ်စ်ဖြစ်မှန်ပါဘုရားကိုရတာလွတ်လွတ်သွားရုံနဲ့ခင်ဗျားတို့ဘာမှတိကျန်သိမကျန်ခဲ့ကိုယ်ပိုင်အသိမဖြစ်ခဲ့အဲ့ဒီဘုရားကတော့အောင်လို့ဒါကိုယ့်အကိုခံစားတာဘယ်သူမှမဆိုင်ဘူးနော်နော်ဘယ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 ်ရှင်းနော်ရှင်ပါအဲ့တော့ဘုသူ့ဘုမရည်ညွှန်းပြီးပြောနေတာကိုကျုပ်ယုံကြည်ထားတဲ့လမ်းစဉ်ကိုပြော
မေးခွန်းတွေနဲ့ကိုယ်တိုင်ဖြေဆိုနိုင်အောင်လုပ်ပြီးမှနားလည်ရင်တော့တော့ကိုယ်ပိုင်အသိကိုရနိုင်တယ်လို့ယုံကြည်ထားလို့လွတ်လပ်စွာဖြေခွန်းပေးတယ်မှန်ပါဗျာကျေလားမှန်ပါဗျာအဲ့ဒီမှာမေးဖို့မေးတာညာလို့စိတ်အနှောက်အယှက်မဖြစ်နဲ့မှန်ပါဗျာနောက်အငေါ်မတူးနဲ့တချို့ရွေးဖြေတာရှိတယ်နော်ငေါ်ဖြေတာရှိတယ်မဖြစ်စေဘာလို့လဲဆိုတော့အာဟုလို့ဖြစ်တာဆိုလို့ဘုရားဘုရားကြောင်းပြီဘယ်လိုတူတူရောက်မှာအခုကကာယဒုစရဘုရားဒုစရမနောဒုစရမဖြစ်ပါလိမ့်နဲ့ဆိုတဲ့ဆန္ဒနဲ့တသက်လုံးလုံးလုံးပါပါဗျာရှင်းတယ်နော်ရှင်းပါပြီအဲ့တော့ခုဘုရားဘေးရမြင်အကြောင်းရင်းကိုအားလုံးသိလိုက်ယုံကြည်လိုက်ယုံကြည်စွမ်းနဲ့နဲ့ကြိုးစားပြီးဖြေနော်မဖြေနိုင်ရင်နားထောင်ပါပဲရှင်းပါပါဗျာရှင်းတယ်လားရှင်းပါပြီအဲ့တော့မြတ်စွာဘုရားကသူ့ကိုယ်စားလို့ထားခဲ့တာရှိလားရှိအောင်ပါရှိနိုင်လားရှိနိုင်ပါလားရှိတယ်လားရှိနိုင်ပါလားရှိနိုင်သလားဆိုတာကဘုရားဆိုတာလောကမှာတခြင်းကိုမနမစုပ်ဘူးတခြင်းပဲကိုရုပ်ထုတ်နစုပ်ဘူးသူ့ဘုရားလို့ခေါ်ခေါ်လို့လည်းရှင်းလားဘုရားဆိုတာဘုရားဆိုတာတခြားတာလေးပွင့်ရတပါးတာလေးရှိရအဲ့တော့ဘုရားကိုခေါ်တတ်တဲ့ပုဂ္ဂိုလ်ဒီဘယ်နှယောက်ဝရှိဘုရားဝရှိရဒါပေမဲ့သူနဲ့ဂုံရီတူတူတို့ရှိပါဘူးရှိပါဘူးဘုရားဒါပေမဲ့ရှိနိုင်ကြအကြောင်းလဲရှိပါဘူးရှိရောရှိတဲ့လားရှိတယ်ပါဘုရားဒါအလုံးယုံကြည်သွားပြီဒါကြောင့်မြတ်စွာဘုရားကပူဇော်မှထားခဲ့ဟုတ်ပြီနော်တကယ်ကြီးဆက်နေကြပါလားဒါပေမဲ့တဏ္ဍာရီကမြတ်စွာဘုရားမရှိရင်မြတ်စွာဘုရားကိုသာငါတို့တဏ္ဍာဓုကိုကောင်းဆောင်မဲ့တဏ္ဍာဥ္စောင်းတဏ္ဍာပိုင်တို့ဘာတို့ညာတို့ဘာညာတို့ကွာတော့နော်ဥက္ကဋ္ဌကြီးတို့ဘာတို့ဝိုင်းတင်ညာဥစုဟေးလို့ခိုင်းတာရှိတယ်လားမရှိပါဘူးဟာတေဘာလဲဘာမရှိရှိတယ်လားရှိတယ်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 ニコエリチェンやるしバレチェンやるしよえらちょっかけたつるべさおにゃしてどうばなあしあななを見れたんがとか抜けて妙たらもしばもやもしもやဟုတ်လားယေဇောမြာကိုဘဘုရားတော်နဲ့တန်ခါတို့ကိုကောင်းတော်ပါလို့တန်ခါရွေးချယ်ထားတယ်ရှိပါဘူးဟာတာဒီဘီတို့ကောင်းတော်မရှိပဲဘယ်လိုလုပ်ညီညွတ်နေကြတာလဲဘုရားဆုံးပါဘုရားဘုရားရဲ့ဘုရားဆုံးပါဘုရားရဲ့ဆုံးပါရှိတယ်ဘုရားဆုံးပါရှိတယ်ဟုတ်ကူသာသနာထွန်းကားရအရင်ဒီကြတဲ့ပုဂ္ဂိုလ်ကြီးဆိုတော့ပေါ်တော့ပေါ်ကြည့်နေတယ်နော်ဘုသူဆုံးပါလားမြတ်စွာဘုရားဆုံးပါလားလေးပြပြုပြရပါရှိမြတ်စွာဘုရားရဲ့ဆုံးပါလားတန်ခါးရဲ့အားလုံးဟာဘာရဲ့အုပ်ချုပ်မှုအောင်မှာညီညွတ်နေကြတာမြတ်စွာဘုရားဆုံးပါလားဆုံးပါလားပုဂ္ဂိုလ်ဟာဓမ္မဓမ္မပါဘုရားတဏ္ဍာအလုံးကဘာလို့အထွတ်မြတ်တာဓမ္မယသော်ဘုရားရဲ့ဓမ္မမိမိရဲ့ရှိပါအဲ့မှာဆန္ဒနာဖြစ်ပြီးပုံသားကြီးတဲ့ငါတို့တဏ္ဍာရဲ့ညီညွတ်နေရဆိုတာပုပ်ကိုအုပ်ချုပ်လို့မဟုတ်ဘူးလေဝိနည်းစကားနဲ့ပြောရတယ်အဲ့တော့နေထိုင်ခြင်းတော့ရောဝိနည်းတိလကျိုးတယ်စေကိုတိဆောင်းရမယ်တမာရီကျင့်ဝတ်ဒီတန်ရာဝတ်ကကျွတ်လွန်နိုင်တဲ့ပညာနန်းစင်
ါအဲ့တော့အဲ့လိုပုံပုံကြီးဖြစ်တဲ့အတွက်မြတ်စွာဘုရားကြီးမက်ကနိဗ္ဗာန်တော်ရလမ်းကိုတိတဲ့မက်ကင်ကြီးပုံပုံလို့ပြောလို့ရပါလေမက်ကင်ကြီးမက်ကင်ကြီးဆိုတာမက်ကလမ်းကြီးကိုလမ်းမှန်ကြီးကိုတိတော့ပုံဟုတ်ပြီနော်တခါအဲ့ဒီလမ်းရဲ့ထူးခြားပုံဆန်းခြားပုံထူးထူးလေလေနိဗ္ဗာန်ရောက်ကြောင်းတတိပဋ္ဌာန်တရား၄ပါးဖြစ်တဲ့ကာယ ानु ပါဒနာစိတ် ानु ပါဒနာဝေဒနာ ानु ပါဒနာဓမ္မ ानु ပါဒနာနဲ့ပြည့်ရှင်းပါဘောဓိပက္ခိယ38ပါးထူးထူးလေလေပြည့်ပြည့်စုံစုံပုံပုံလေလေလမ်းကြောင်းမပေးရဘူးလားတကယ်ပါအဲ့ဒီမက္ကဝီတူဘာလဲမက္ကဝီတူအထူးအဖြစ်သိခဲ့တယ်ဘယ်လိုလဲမက္ကလမ်းကိုစတဲ့ပြည့်ရှိတဲ့မက္ကညူမက္ကလမ်းကိုအထူးတလဲသိတဲ့မက္ကဝီတူနောက်တစ်ခါအဲ့ဒီမက္ကလမ်းကြီးကိုပဲကောင်းလို့ဆိုပြန်လဲပြကလမ်းညွန်နိုင်တဲ့မက္ကပေါ်ဝိဒါဟောဒီလိုပုဂ္ဂိုလ်ကြီးဖြစ်တယ်တဲ့အဲ့ဒီမဆောပြန်ပြခဲ့တဲ့လမ်းကြောင်းကြီးကိုပဲတန်ခါတော်ရှင်သူမြတ်တွေကဒဇိုင်းမှမှဖြောက်ပြောင်းတန်တန်ရှောင်းနေကြတယ်ပုဂ္ဂိုလ်တတ္တဝါအဖွဲ့အစည်းဖွဲ့စည်းပုတ်ချုပ်နေစရာလူဝန်ကရှင်အနန္ဒပြောပါလေကျုပ်ကပြောပေါ်လာပေါ်လာကြောက်ကြောက်နေပေါ့ဘာလို့တရားဟောရင်ဒီကိကမှားတာနော်မတရားဟောရင်အစင်ကြီးဘောပါအခုတရားတော်အရာဘာဖွဲ့စည်းမှဖွဲ့စည်းစရာဘုဘယ်အုပ်ဆောင်မှထားစရာလဲဘုတဏ္ဍာအလုံးဒီတိချားရပါဘာတရားမဲ့ကြီးချပါတရားလက်ဆောင်ပြရဲ့ဘုံမှာဝိညာဉ်တော်လို့ရှိလားဝိညာဉ်စည်းကားရလာခွဲတစ်ချိန်လာခွဲတစ်ချိန်ဆိုတာ19ရက်တစ်ချိန်တဏ္ဍာတော်တွေကဥပုပ်ပြတာလေနော်ဒေတာဆိုင်ရာတစ်ပိုင်းတွဲမှာရှိကြတဲ့တိမ်လေးဆောက်ထားတဲ့နေရာမှာဝိုင်းပြီးတော့ဥပုပ်မပြူကြဘူးလားကျူပြီးတော့တင်းရောက်လာတဲ့အဘတ်နော်လွယ်မှာကျူကျော်ကျူးနုံပြီးတဲ့အဘတ်ကြီးရှိရင်ချင်းချင်းကုစားလို့ရတယ်ကုစားတယ်ကုစားလို့မရတဲ့ဝေဒနာဆိုရင်ပြစ်ဒဏ်ဆိုရင်ဓမ္မနိယဓမ္မနိယမယသံဃာတိသိပြစ်အဘတ်ကိုဘလို့ဖြေမယ်ဘာစိတ်အဘတ်ကိုဘလို့ဖြေမယ်ဟုတ်ကလားသူနိလာနဲ့သူမရှိဘူးလားနိလာအားလုံးပြေးထားတဲ့အတွက်ဓမ္မနိယမယကုစားတယ်တရားကိုတရားပြစ်ဒဏ်ပေးပြီးတော့မင်းရတော့ထောင်ထဲသွားမင်းရတော့ဥပ္ပဟုတ်ဟုတ်ဘောဆောက်ဒီပါလေတမန်တော်ရှိရှိတော့တယောက်ပြည့်တန်ချတယ်လို့ရှိတော့ဆုပေးတယ်လို့ရှိတော့ဆုပေးကြတယ်မရှိဘူးပြည့်တန်ပေးကြတယ်ရှိတော့ရှင်းလားရှင်းပါဘယ်လိုပုံလို့ဆိုတာမြတ်စွာဘုရားပုံအောင်ပေးသွားသူ့အတ္တိရှင်းချိန်ခဲမှာဘယ်သူကတော့ပညာအရာဤတဲ့ဘယ်သူကတော့တကူအရာဤတဲ့ဘယ်သူကတော့ရတ္တိဤတဲ့သူ့ဘွယ်နဲ့သူ့ပေးသွားပြီးနောက်ထပ်လည်းဘယ်သူမှပေးတဲ့အကြောင်းရှိမနိယမသာသနာလမ်းစဉ်လို့သိအောင်မှတ်ထားစမ်းနော်ကျုပ်ကတော့ခင်ဗျားတို့ကပဲပြောကြပေးရှိတယ်ပြောခင်ဗျားတို့ကပဲဟောအောင်ပေါ့ဝိနည်းသီလစည်းကမ်းရှင်ရှိတယ်လို့နိလန်းတွေအောင်ရှိပါနိလန်းတွေကပရမဇာဒုတိယဇာတတိယဇာတွေနဲ့ဇာတွေဝင်သားပြီးတော့အဘိနေနေလိုချင်ရောသမထကျင့်စဉ်လမ်းစဉ်တွေရှိရှိပါအေးဝိဒေဝိဇာရပိဋိဒုက္ခအေကရပရမဇာဝဇာအဲ့ဒီရဝိဒေဝိဇာဝိဇာရဖေမပိဋိဒုက္ခအေကရလည်းကောင်းဒုတိယဇာဝဇာဇာဝဇာနည်းအစစ်စင်ကောင်းမရှိဘူးလားရှိပါတယ်အဲ့ဒီရနေမှာအေဒီဝိဒအဘိဓိကိုဘလို့လက်ကျင့်မယ်စေတောဝိဒအဘိဓိကိုဘလို့လက်ကျင့်မယ်ပုံဝိဒိဝကအဘိဓိကိုဘလို့ဝဇာမယ်ဒီအဘိဓိစခန်းတွေကိုတက်ရလမ်းစဉ်တွေအကုန်ရှိဘူးလားရှိပါတယ်အဲ့ဒါပရမဇာဘုံဒုတိယဇာဘုံတတိယဇာဘုံသရုပ်ဇာဘုံဘုံစစ်စင်ကိုဘလို့တက်တယ်လာနေရှိလားအဲ့ဒီအတွက်ဒီဓမ္မနည်းနိယာမနိလန်းနေစိက္ခာနေဒီတန်ဃာတို့ရဲ့အဓိပတိတန်ဃာတို့ရဲ့အုပ်ဆောင်တန်ဃာတို့ရဲ့ပူဇော်ရာတန်ဃာတို့ရဲ့မိခိုရာတန်ဃာတို့ရဲ့လဲလျောင်းရာရှင်းလားရှင်းပါဒီလိုမိခိုရာလဲလျောင်းရာကိုယ်ပွင့်ရာပူဇော်ရာရှိနေပြီလားဖြစ်တဲ့အတွက်နောက်ထပ်တတ်မှတ်စရာအကြောင်းရှိပါလားရှိဘူးကွာကောဘကဘောကနာနာပြောပါလေရှင်းလားဘောပါကြည်ရကြည်လာတာဟဲ့အဲ့လိုဖြည့်ရှင်းပြတာလာဝဲတဲ့ဥပုပ်ကြည့်တာဥပုပ်မျိုးနဲ့ဒါမှမဟုတ်ဆိုပြရင်ဆုံးမဟောရတာပါတိလူကြည့်တော့ပါဟ
哎别刘毛的哎多少人都不批改说假的了都没才多少人批改假的了多少人不穷假的了多少人输给假的了输给了都空别多少人都把路都不见了都路完了才给我摔杯了都批多少人你记住了哎不但是你然后推荐呀你得说了不但是咱们没有帮我家
ချင်းချင်းစော်ကားနေတဲ့လူတွေရှိလားရှိပါတယ်အဲပရိသတ်အဲဒီဝိသကာရပုံသားကြီးကအဲ့လိုပြောလိုက်တယ်ဆိုတဲ့သံဃာမြတ်စွာဘုရားနားတော်ကိုရောက်သွားတော့မြတ်စွာဘုရားအေးတဲ့အဲ့ဒီပုံသားရှင်ကစီကိုတောင်းပန်ကြတော့ရင်ကြတော့မကြတော့ရင်အဲ့ဒီနားမြောက်ဖြစ်မြဲပါရောက်ဖြစ်ပြောလိုက်တော့တောင်းပန်တာမတောင်းပန်တာစာထဲမှာပါဘူးမြတ်စွာဘုရားစကားဆိုတာတဲ့လွယ်မာယုံထုံးတာမရှိဘူးတဲ့မြောက်ဖြစ်ငါနေဖို့ဆိုအဲ့နာဥယျာဉ်ဆိုင်ကြတာဒီကောင်အဲ့အမှများတက်ပါဘောပါလားညောင်းမဖြစ်အောင်တောင်းပန်မယ်ညောင်းမဖြစ်အောင်ကျင့်နေလို့မရှိဘူးညောင်းဖြစ်နေလို့ဥယျာဉ်ဆိုင်ဒီမှာအဆောက်အအုံရောရစီရောလည်းရတော့လောက်မှာလားကဲအဲ့ဒီမှာကြည့်အစားတတ်မင်းကြီးရဲ့တကယ်မင်းတတ်တယ်မတ်ချုပ်ကြီးကရောက်ရောက်လာပြီးတော့ဟာရှင်ဘုရားအာနန္ဒာဒီကြွနေသလားဘုရားအာနန္ဒာလည်းယဉ်ကြည့်ပြီးသားကိုအဲ့တော့သူကဂောဘကမောဂလနာဘုံနာစီဝင်ရင်းနဲ့ဆရာအာနန္ဒာနဲ့တွေးပြီးတော့ဘာလို့ပြောနေကြလဲဆိုတော့ခုနကပြောနေတဲ့အစအဆုံးကိုပြန်ပြီးတော့ပြောပြတယ်နော်ပြောပြတဲ့အခါကျတော့ဒီပုံသားကြီးရတယ်တပည့်တော်လည်းအဲ့ဒါကိုသိကျင်နေတာတဲ့အရှင်ဘုရားတို့အခုဂေါဘကမင်းတို့အရှင်ဘုရားတို့မှာမြတ်စွာဘုရားကပုံသားထားခဲ့တာလည်းရှိဘူးဒါပေမဲ့တန်ခါကရွေးဖြေထားတာလည်းရှိဘူးတန်ခါရွေးဖြေထားတာမရှိရင်တန်ခါမထေကြီးနေဖြစ်တယ်ဟုတ်ပြီနော်တန်ခါဆိုတော့ဝိနည်းကိုအဓိကထားရရင်ထေဝါကြီးတဲ့ပုဂ္ဂိုလ်တွေဟာနော်ထေဝါငယ်သူတို့ရဲ့ပူဇော်ခံကိုယ်ဝယ်ခံမဖြစ်ဘူးလားဖြစ်ပါပြီအဲ့တော့ဆရာအာစရိယပရပရောဆိုအဲ့ဒီမထေကြီးတွေကတော့ရွေးချယ်တတ်ပါတာမရှိဘူးလားတဲ့ဖတ်ပြီးတယ်ကွာတစ်ဆင့်ပို့ပြီးတော့ရှိလားရှိပါဘူးတန်ခါကိုအုတ်ချုပ်တဲ့တန်ခါကိုစားပြုတဲ့ပုဂ္ဂိုလ်တစ်ဦးပြောက်တော့ရှိလားရှိပါဘူးအပွက်စီးပါရှိပါဘာလို့မရှိဘူးခုနကဖြစ်ပြီရှိတယ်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 မရှိတဲ့လို့ရှိတယ်ဘယ်လိုတော့စီဝါရဲ့လို့ဒီလိုဥတုကြီးတွေနဲ့ကျိုးလို့လုံးလုံးတော့ဘလုံးမအစင်ကြီးရှင်းလားမရှိတဲ့လို့ရှိတာမရှိတဲ့လို့ရှိတာရှိစရာမလိုလို့ရှိတာပါဗျာဒီလုံးမဖြစ်တော့ကျင့်ရတာဒါပြီးတန်ခါတွေဟာဘာလို့ပဲအတိပတိထားဓမ္မနဲ့ဝိနည်းနိလန်နဲ့စိတ္တကျင့်ရတာအဲ့ဒါကိုအရှင်အနန္ဒကဝတ္တကာရပုံနာကြီးလာတော့လေအဲ့လိုပဲဖြစ်တယ်တန်ခါကိုစားအရှင်ဘုရားထားတာရှိလားမြတ်စွာဘုရားကိုစားဆိုတော့မရှိဘူးလားဒီတန်ခါတွေအလုံးအတိပတိထားတာပါသမားနဲ့ဝိနည်းလီလာနဲ့စိတ္တဒါတွေကိုပဲအတုပ်ပြီးတော့နေပါလေဆိုတော့မှဘုဒ္ဓဂါရဘုံသားကြီးကဒါဖြင့်ရင်းတဲ့အရှင်ဘုရားဒီပုဂ္ဂိုလ်တွေညီနေရတဲ့အကြောင်းရင်းကဒါဒီအကြောင်းကြောင့်ဆိုရင်အဲ့ဒီညီနေတဲ့အကြောင်းတရားလေးကိုတပည့်တော်တို့ခိုင်ခိုင်လုံလုံသိရအောင်ပြောပါဆိုတော့တန်ဃာတို့အယုဒေတို့အလေးမြတ်တို့မြတ်လို့ပြီးတော့ပူဇော်နေကြတဲ့အလေးမြတ်ပြုမိခုံနေကြတာဒီတဲ့တပါးနဲ့တပါးတယောက်ကိုတယောက်ပုဂ္ဂိုလ်အဖြစ်မိခုံနေတာလားဓမ္မအဖြစ်မိခုံနေတာဓမ္မအဖြစ်မိခုံနေတာတာသာဆိုတာကဘုပ္ပတိပန်တော်ဥဒ္ဓပတိပန်တော်ဆိုတဲ့ဘုံတော်ကိုရှိမလားရှိပါတယ်မြတ်စွာဘုရားရဲ့အဆုံးအမကိုကောင်းစွာကျင့်မှာပါဖြစ်တယ်တာသာကောင်းစွာမကျင့်တာသာမဖြစ်ဘူးတာသာဖြစ်ချင်းဖြစ်ချင်းရတယ်လည်းဆိုင်တန်ခါးကျင့်နေတဲ့ဆက်ကျင့်လာသူဘာလို့တာရာတစ္ဆာကြီးကိုခြုံလာတာတရုံလုံးထားပြီးတော့တာရာကျင့်ဖို့မကြည့်သူတာရာဖြစ်တယ်လားဖြစ်ပါဦးဘယ်ဖြစ်ဖြစ်ခင်ဗျားတို့လည်းဆိုင်ဆိုင်ပါဦးခင်ဗျာကျင့်ရတာသဘောပေါက်လားဒါပေမဲ့ဘယ်သူ့တို့ကိုတော့ဘယ်သူနားမလို့ရှာဒိုမီနီစီကနဲ့မလာနေလို့ပါပါတဲ့ဘုရားခါဘုရားခါဘုရားခါခမောရဲ့ဆိုင်ဆိုင်ပါဘုရားကျင့်ရတာလားအဲ့ဒါကိုဆင်းရဲနာဆင်းရဲကြီးကပြောပြီးတော့ရသော်ဘုရားရှင်ကိုတော်မြတ်ကြီးသည်တဲ့နော်ဒီသံဃာတို့ကြီးကိုထိန်းကြောက်ဖို့အတွက်
ရား10ပါးအလေးပြုဖို့နိုင်ညွန်ထားခဲ့တယ်။တရားဘာပါ10ပါးပါဗျာ။အဲ့အဲ့10ပါးတော့တရားတွေဦးဇင်းတို့တော်အောင်အားလုံးသိဖို့ကြိုးစားလုပ်ပါ။ဟုတ်ပါပါဗျာ။သိတယ်သိတယ်သိလို့ပါဗျာ။သိခြင်းရဲ့လက်ခံလက်ခံဒီနေ့တော့အချိန်ရှိတော့အဲ့တော့အားလုံးမှတ်သားပါရပါလား။ကိုဦးဇင်းတို့တော်အောင်လို့ရင်အကိုရအစ်စ်ပါဓမ္မနဲ့ဓမ္မနဲ့ဒီနေရာရှိဦးလားရှိပါဘူးဘုရားတို့မှာလူတွေမှာလည်းသူကျင့်ဝတ်စည်းကမ်းတွေရှိရှိရှိပါဘူးဘုရားများဟောကြားတဲ့ဓမ္မမိဘမိဘပိသအောင်ကျင့်ဝတ်မိဘကျင့်ဝတ်တွေအောင်ရှိဦးလားရှိပါဘူးသာသမီကျင့်ဝတ်ဆရာကျင့်ဝတ်တပည့်ကျင့်ဝတ်အကြီးငယ်ကျင့်ဝတ်ကျွန်ကျင့်ဝတ်တခင်ကျင့်ဝတ်ကျင့်ဝတ်မျိုးစုံလမ်းစဉ်တွေချမပေးကြရတဲ့ဘုရားဒါနဲ့အားလုံးကိုယ်ဘဝကိုတိဆောက်ဖို့နိလန်းနေလည်းမရှိဘူးလားရှိပါဗျာစီကံနေရောရှိပါအဲ့ဒီနိလန်းစီကံကိုတန်ဖိုးထားရင်အောင်မြင်တဲ့ဘဝကိုရောက်ပါဗျာနိလန်းစီကံတန်ဖိုးမထားရင်နေရတဲ့ဘဝအေးအောင်မြင်မလားကြာရှုံးမလားကြာရှုံးကြာရှုံးအဲ့တော့မြင့်မြတ်သူတွေဖြစ်ချင်လားယုံညံ့သူတွေဖြစ်ချင်လားမြင့်မြတ်သူတွေမြင့်မြတ်သူဖြစ်ချင်ဘာလို့တန်ဖိုးထားနိလန်းနေနိလန်းနေကျင်းတယ်လားဒါဖြင့်မညီညွတ်တဲ့လောကကြီးထဲမှာနေကြလားညီညွတ်တဲ့လောကမှာနေကြလားညီညွတ်ဖြစ်ချင်ဘာလို့တန်ဖိုးထားလဲ။ဒီလားနဲ့ဒီလားကအဲဒီဒီလားစီကတရားတွေလက်ခံကြတော့မြင်အရှင်းအနန္တကအကျယ်ဝတ်ပြန်ဟောတယ်။နော်ဝိသကရပုံသားကြီးနဲ့ကောပကဘောဂလာနာကိုအရင်တည်ပြီးတော့အကျယ်ဝတ်ဟောတယ်လို့ပဲဒီနေ့တော့ဖြင့်တော်တော်တော်မှတ်သားကွာကိုယ်ကိုယ်တန်ဖိုးထားတယ်မြတ်လို့တယ်ကိုဘောကအောင်မြင်နေတယ်ဆိုရင်ဘာလို့တန်ဖိုးထားလဲ။ဒီလားစီကအဲဒီလားစီကဒီလားလေမိမိတို့ရဲ့အာခိုးရမိခိုးရလဲလဲရောက်ရလဲလို့ပြောတာ။ရှင်းလား?ဘောကတန်လျာတခြားတော့ကမဲတို့ကာမဘန္တို့ကာမပရိဒေနာတို့ဒီကနာလေးအမိကနာလေးဖကနာလေးလဲလဲရောက်ရလို့ပြောတာ။အဲဒါဒီနေ့ကံကိုမိခိုးအားထားပြီးတော့ကံကိုမျောနေပြီးနေကြမလား။ကိုဘောကကိုပြုပြင်ရ။ကိုဘောကကိုပြုပြင်ရ။ဘာနဲ့ပြင်ဒီကနေ့အရိယသတိထားဒရိယသံပညာနဲ့ကြည့်ဘုဒ္ဓဘုရားကြည့်ဘုဒ္ဓဘုရားကြည့်ရနေတိုင်းလုပ်နေတဲ့ကာယကံဝစီကံမတော့ကံနေရှိဘူးလားရှိပါဘူးဒီကံတော့မဟုတ်မိမိရောရောဘောဘဆက်ဆက်လုပ်ကြမလားစီကံနိလန်းကြအောင်လုပ်ကြစီကံနိလန်းကြအောင်အဲ့တော့နိလန်းစီကံနဲ့စတဲ့ကြနေရင်ဘုဒ္ဓကြောက်ရလို့ဘုဒ္ဓကြောက်လောကနဲ့ကြောက်စီရမလို့ပါဘုရားအရှုံးပေးစီရတယ်မလို့ပါဘုရားအဲ့တော့လောကကြီးမှာကြရှုံးသွားတယ်ဆိုတာဘာမရှိဘူးဉာဏ်ရှိတာရှိတယ်ဉာဏ်ကလားအဲကိုကိုကိုတန်ဖိုးထားရင်ဘာနဲ့နေမလဲဉာဏ်ရှိတာရှိတယ်မိသားစုကိုတန်ဖိုးထားရင်ဉာဏ်ရှိတာရှိတယ်ဉာဏ်ကလားနိုင်ငံတော်ကိုတန်ဖိုးထားရင်ဉာဏ်ရှိတာရှိတယ်အဲတော့ဘယ်ဘဝဖြစ်ဖြစ်အောင်မြင်သောဘဝဖြစ်ခြင်းဉာဏ်ရှိတာရှိတယ်ဉာဏ်ရှိတာရှင်းလားရှင်းပါဗျာဒါဖြင့်တရားရှိသတိထားဝိရိယစာပညာမိမိရောရောပေါ်ပေါ်ဆက်ဆက်နေကြမလားဓမ္မနဲ့လျော်အောင်နေကြမလားဓမ္မနဲ့လျော်အောင်ဟောအဲ့ဒီဓမ္မဝိနည်းအချက်တို့မှာအာကိုးစရာအကြောင်းရှိပါဘူးအာကိုးစရာဆိုရောရောတရားစာရှင်းဘုဒ္ဓဆုံးပါကိုအတိတိထားဘုရားရဲ့ဆုံးပါမြတ်စွာဘုရားဆုံးပါမှာဓမ္မတို့မှာတခြားအာကိုးစရာရှိပါဘူးယုံလားယုံပါဘူးဘုဒ္ဓကိုယ်ကိုကြည့်ပါဘုဒ္ဓကိုယ်ကိုကိုယ်ကိုယ်ကိုကြည့်တော့အလုံးသိပြီလားခန္ဓာဘယ်နှပါ။အာမေရာမမြေဘူး။မြေပါဘူး။ဘာသစ္စာလဲ။ဘုရားသစ္စာ။ကိုယ်ပိုင်တဲ့တရားလားမပိုင်တဲ့တရား။မပိုင်တဲ့တရား။အဲ့ဒီမပိုင်တဲ့တရားအတွက်နိလန်မားတွေ၃၀၀အကြောင်းရှိပါဘူး။စိကအလွဲတွေလိုက်ဆရာအကြောင်းရှိပါဘူး။အဲ့တော့ဒီမပိုင်တဲ့ခန္ဓာကိုယ်ကြီးကိုအလိုလိုက်ကြမလား။နိလန်စိကနဲ့လွတ်ရအောင်ကြိုးစား။နိလန်စိကနဲ့လွတ်ရအောင်ကြိုးစား။ဒီနေ့ကလား။ဒါဖြင့်ခန္ဓာအလိုလိုက်ကြမလား။ညာအလိုလိုက်ကြမလား။ရိတာဝရိယစာပညာနဲ့ဒီရှိတာခန္ဓာဘယ်နှပါးအားလုံးကဖြစ်ပြီးရင်ပြတ်ပါတယ်ဘုရားပြည့်တာပါသစ္စာဘုရားသစ္စာပါဘုရားပြည့်ရဲ့ဉာဏ်ကဘုရားသစ္စာပါဘုရားသစ္စာလာရင်လောဘဒေါသမောဟမာမာနနဲ့လွဲမားတဲ့အလုပ်တွေတော့မလားမလုပ်ရင်သေတာကဘုရားသစ္စာပါနောက်ခန္ဓာမလားဘုရားသစ္စာပါသစ္စာပါဒီချက်ကဘုရားပါဘုရားသစ္စာဒီချက်အမေနဲ့ငယ်မှလာရင်တဏှာဝတ်ပင်းလာလို့ကိမဖြစ်တဲ့ဆက်မမေမလေးရောမဘောဆာတော့တည်းမချော့တော့ဘယ်လုံးလာဝိရလက်ကံထားပြီးတော့ဒီဘဝဒီခန္ဓာကိုဆွတ်ရမယ်ဒီကံကကျွတ်တော့နိုင်ရေးကြိုးစားပေးကြပါလို့လေးစားတော့တိုက်ပင်းနေ